Nia tang kilodo, nae to be jajene. Go do. King of Yitzhak.
때도 피부가 디스가 꾸러워 지넘치니 카데이너 이하면 아파 울어다 댄다 니 남의 시즌서 고로의 맨나라 레임을 타봤네 느끼에 보낸 예를 모르겠가 꾸러고 주눅진 ဆိုတော့ဒီနေ့နေ့လည်းအတွက်လည်းဘုရားကြည်စရုပ်ချီးမွမ်းပါတယ်ကျွန်တော်နှုတ်ကပတ်တော်ဒီနေ့တော့နှုတ်ကပတ်တော်ဆိုတာထပ်ဆိုင်ဒီနေ့တော့ဘိုင်ဘယ်စတဒီတဘောမျိုးနဲ့လည်းတွေ့ချင်ပါတယ်အဖျားသခင်ရဲ့ဖွင့်ပြတဲ့အတိုင်းပေါ့နော်ကျွန်တော်ဒီနေ့နေ့မှာထပ်ပြီးတော့မှခွန်အားယူရအောင်လို့ကျွန်တော်အားလုံးကိုဖိတ်ခေါ်ချင်ပါတယ်အယုံဆုံးယောဟန်ခန်းကြီးတစ်ဆယ်အခန်းငယ်29နှစ်
န်ခရင်ခန်းကြီး30ခန်းငယ်29နဲ့28ဖတ်ပါမယ်။ငါတိုးတို့သည်ငါစကားတန်ကိုနားထောင်၍ငါနောက်တော့လိုက်ကြ၏။ထိုတိုးတို့ကိုငါသည်ဤ။ထာဝရတက်ကိုလည်းငါပေး၏။ထိုတိုးတို့သည်ပျက်စီးခြင်းနှင့်အစင်မပြတ်ကင်းလွတ်ကြလိမ့်မည်။အဘယ်သူမျှထိုတိုးတို့ကိုငါလက်မှမနှုတ်မယူရ။ဒီနေ့လေးနဲ့မှာဟုတ်ပြီဖီးယားသခင်ကတော့ကျွန်တော်တို့ကိုစကားပြောနေတဲ့ဖီးယားလည်းဟုတ်တယ်ကျွန်တော်တို့ဒီနေ့မနေ့ကရောဒီနေ့ရောဆရာလာကလည်းသွန်သင်တယ်နောက်ဆရာလာအဖြစ်ဖီးယားခင်ကျွန်တော်တို့သွန်သင်တယ်ပြီးတော့မနေ့ရောမနေ့ညနေတုန်းကလည်းဖီးယားခင်ကကျွန်တော်ကိုစကားပြောစေတဲ့အရာက encounter ဖြစ်ဖို့ရန်အတွက်ကျွန်တော်တို့ကိုဒီနေ့သွန်သင်ပေးပြီးသွားပြီဆိုတော့ encounter လည်းလုပ်ရမယ်တည်သွားပြီဖီးယားကိုလည်းကျွန်တော်တို့အချိန်ပေးရမယ်ဆိုတော့လည်းတည်သွားပြီဖီးယားရဲ့အแทမှာအော်ဒီနေ့မာရီနဲ့မာသလိုပဲမာရီလိုပဲကျွန်တော်တို့အနားမှာနေဖို့လည်းတည်သွားပြီကဲတလောက်ဆိုရပြီလားဆိုမလုံလောက်သေးဘူးဒီနေ့နေ့လယ်မှာနည်းနည်းလေးပို့ပြီးတော့မှတည်ကြအောင်အသေးစိတ်လေးကျွန်တော်ဝင်ငှချင်တာတခုရှိပါတယ်ထဲကနေဘုရားကပြောလဲဆိုတော့ဒါဆိုရင်ဟုတ်ပြီဖီးယားတခင်ရဲ့အနားမှာလည်းနေတယ်ဥပမာကျွန်တော်ကဆက်ကင်းပေါင်နဲ့အတူတူရှိနေတယ်ဆက်ကင်းပေါင်နဲ့လည်းအတူတူသွားတယ်အတူတူလာတယ်ဒါပေမဲ့စကားတစ်ခုံးမှမပြောဘူးဆိုရင်စကားတစ်ခုံးမှမပြောဘူးဆိုရင်သေးကြတဲ့ second ball အနားမှာတော့တစ်ချိန်လုံးနေနိုင်မှာမဟုတ်တော့ဘူးအချိန်ရောက်လာတဲ့ခါမှာဒီတယောက်တော့ငါ့ကိုစကားလည်းမပြောချင်ဘူးဆိုပြီးတော့မှလစ်သွားမှာဟုတ်ပါသလားဟုတ်ပါသလားကျွန်တော်အတူတူနေတာတော့ဖြစ်ပေမဲ့သူရဲ့မျက်မှောက်တော့ထဲမှာတူနေပြီးတော့မှကျွန်တော်တို့ပဲပြောချင်တာပြောပြီးတော့မှနော်အလုံး
လုံးသူများအကြောင်းပြောနေမဟုတ်ခမများအကြောင်းပြောနေတာအဝေးမစင်စားနဲ့မြတ်မတော်တဲ့မှာနေပြီးတော့မှကိုတော့ပြေးပါဟိုကပြေးပါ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 ကျွန်တော်တောင်းနေတောင်းနေတဲ့တောင်းဆိုတဲ့တွေကိုဘုရားခင်ကြားချင်တာတော့မှန်ပါတယ်ဒါပေမဲ့အဲ့ဒါကြီးပဲလဲမလုံးနဲ့လေတခါတလေလေးလဲသူ့အတန်လေးပါလေနားထောင်ပါဦးလို့ဆိုတော့ဒီနေ့နေ့လဲမှာဘာပြောချင်လဲဆိုတော့ဒါဆိုရင်ဘုရားကစကားပြောနေတယ်ဆိုရင်ဘယ်လိုနားထောင်ကြမလဲအိတ်တန်တော့အဲ့တော့သင်ချင်ပါတယ်ဝိညာဉ်တော်ဖွင့်ပြတဲ့အချိန်ကျွန်တော်ဒီနေ့အချက်လက်လေးနဲ့သွားပြောသွားရအောင်လို့ကျွန်တော်အားလုံးကိုပိတ်ခေါ်ချင်တယ်အဲ့ဆိုဘုရားကကျွန်တော်နဲ့အတူရှိနေတယ်ဆိုတော့သိနေပြီ Emmanuel ကျွန်တော်နဲ့အတူရှိနေတဲ့ဘုရားဆိုတော့မှန်တယ်ဟုတ်ပြီသူ့ရဲ့အနာမှာခြေတော်ရင်းမှာလဲကျွန်တော်အချိန်ယူရမယ်ဆိုတော့လဲသိသွားပြီencounter face to face လောက်ရမယ်ဆိုတော့လည်းတိသွားပြီ။ဖခင်နဲ့အချိန်ယူရင်ဘယ်လောက်ထိကောင်းကြီးဖြစ်လဲဆိုတော့ကျွန်တော်တိသွားပြီ။ဒါပေမဲ့ကျွန်တော်တိဖို့နောက်တစ်ဆင့်ကဘာလို့အပ်တလေဆိုရင်ဖခင်ပြောတဲ့စကားတန်ကိုဘယ်လိုနားထောင်ကြမလဲ။ How to listen the voice of God ။ဖခင်ရဲ့အတန်ကိုဘယ်လိုနားထောင်မလဲ။ကဲ။ဒီနားနဲ့နားထောင်ပါလား။ကျွန်တော်ငငယ်တော့ကျွန်တော်ကလေးတွေးတစ်ခုနဲ့ကျွန်တော်အားလုံးကိုစပြုချင်ပါတယ်။ငငယ်တော့ကျွန်တော်ထင်တာကလေးဘဝတုန်းကဘုရားစကားပြောမယ်ဆိုရင်ကျွန်တော်တိထားတာက Sunday School မှာသင်တာဘုရားအကြီးကြီးပဲဆိုတော့ကျွန်တော်သင်ထားတဲ့ကကြတော့ဘုရားသခင်ရဲ့အတန်လည်းအကြီးဖြစ်မယ်လို့ကျွန်တော်ထင်တာပေါ့နော်ကလေးတွေးလေးနဲ့အော်ဒါဆိုရင်ဘုရားစကားပြောရင်တော့မုံတိုင်းလိုပဲပေါ့နော်အကြီးပြောမယ်လို့ထင်တာပေါ့အေးထောင်တော်အဲ့လိုမျိုးဇလန်နေပါကြည့်လို့အေးဘာနော်တဲ့မှာဆိုတော့ဘုရားသခင်စကားပြောရင်အဲ့လိုပြောမယ်ပဲထင်နေတာကျွန်တော်ကလေးတွေးနေပေါ့ဒါငငယ်တော့ကမဟုတ်ဘူးပဲအမှုတော်ဆောင်လာရင်အမှုတော်ဆောင်လာရင်နဲ့ဘုရားအတန်ကိုကျွန်တော်တဖြည်းဖြည်းနဲ့ယဉ်နီးလာတဲ့ခါမှာအရင်တော့ကျွန်တော်အလောက်ထိလဲနက်နက်ဆိုင်ဆိုင်ကြီးကိုဘုရားနဲ့အချိန်ဆက်မယူတတ်သေးဘူးဘုရားနဲ့အမှုတော်ဆောင်ရင်နဲ့ praise and worship တွေဦးဆောင်ရင်နဲ့ဘုရားသခင်ကတခြင်းတွေပေးတဲ့ခါမှာအဲ့ဒါတွေရေးရင်နဲ့ဘုရားနဲ့အချိန်ယူရင်ချိန်ယူရင်နဲ့ဘုရားအတန်ကဘလို့အတန်လဲဆိုတာတဖြည်းဖြည်းနဲ့မှသဘောပေါက်လာတာတိလာတဲ့ခါကျတော့ဒါဘသူအတန်လဲကိုယ်စိတ်ထဲကကျွန်တော်ဖြစ်ချင်းလုံးလို့အဲစန္ဒာတွေရဲ့အတန်လားမဖြစ်ချင်းစိတ်အရန်ပြင်းပြတဲ့ခါမှာဘုရားအတန်မဟုတ်ကိုယ်ဖြစ်ချင်းစိတ်ရဲ့အတန်တွေပါကြားတတ်တဲ့တကားကြောက်ဘူးလားမသိဘူးနော်အဲ့ဒီအတန်တွေပါကြားတတ်တယ်ပြီးတခါကျမဟုတ်ကဟုတ်ကဟိုကောင်းအတန်လဲကြားရသေးတယ်အဲ့ကောင်ကလည်းတမျိုးပဲကောင်ကဒီကောင်လည်းခဏခဏပါလာတယ်အဲ့ကောင်ကလည်း negative ကြီးပဲခဏခဏလာပြီးတော့မှပြောတတ်တယ်သူကလည်းကျွန်တော်တို့လေပြောမယ်နော်ယန်သူ့ရဲ့ခြေကုပ်စခန်းတော့ယန်သူ့ရဲ့ကျွန်တော်တို့ကိုလာပြီးတော့မှစစ်ထိုးနေတဲ့နေမြေနေရာပဲနေရာလေသိလားဒီမှာပဲဒါပဲဒီနေရာလာတိမ့်ပိုက်ကျင်တာသူကအမကျွန်တော်တို့တိရမှာကဘယ်စမလဲခမ်တူးမော်တော်ဆိုပြီးတော့ကျွန်တော်တို့တန်ကိုကျွန်တော်ညင်းပယ်ပြီးဖရာအတန်ကိုနားဆွင့်တက်ဖွယ်တဲ့ဖရာကောင်းချီးပေးပါစေ။နားဆွင့်ရင်ဒီထဲမှာကျွန်တော်နံပါတ်1ဖရာတန်ဘလို့ကြားရတယ်လဲဆိုတော့နံပါတ်1နှုတ်ကပတ်တော်အားဖြင့်ဖရာကကျွန်တော်တို့ကိုစကားပြောတာဖြစ်တယ်တိမောသေးဒုတိယစာဆောင်အခန်းကြီး3ခန်းငယ်16နဲ့16ခွန်မှာဘာပြောတယ်လဲဆိုတော့ထိုကျမ်းစာရှိသမျှသည်တဲ့ဖရာသခင်မှုတ်သွင်းတော်မူသောအဖြစ်ဖြစ်၍တဲ့ဖရာသခင်ဤလူသည်စုံလင်သောသူကောင်းသောအမှုအမျိုးမျိုးတို့ကိုပြုစုခြင်းအလုံးကပြင်ဆင်သောသူဖြစ်မည်အကြောင်းဩဝါဒပေးခြင်းအပြစ်ကိုဖော်ပြခြင်းဖြောင်းပတ်စွာပြုပြင်ခြင်းတရားကိုသွန်သင်ခြင်းကျေးဇူးများကိုပြုတတ်၏တဲ့ဒါဆိုရင်ကျွန်တော်သိထားရမှာကနံပါတ်1ဘုရားသခင်ကျွန်တော်ကိုစကားပြောတဲ့ခါမှာအေးဟာမဟုတ်ပဲနဲ့ဒီနှုတ်တော်ထွက်စကားအပြင်ဘုရားခင်ကျွန်တော်ကိုစကားပြောနိုင်တဲ့ဘုရားဖြစ်ပါတယ်ဟာလေလုယာဒီနှုတ်တော်ထွက်စကားအပြင်ကျွန်တော်ကိုဘယ်လိုစကားပြောလဲဆိုရင်ကျွန်တော်နားထောင်ပါဒီကျမ်းစာအုပ်ကတကူရှိတာမဟုတ်ပါဘူး Okay It's a bookIt's just a book. Tu ah sao to ba de ke do. Name be ya ga dago pa da le, be ya ga chlo saka pyo nai da le, be ya ga atet shi da le so lo di the ma shi de phaya ye saka do rue ga, phaya ye nout the saka rue ga chlo phaya thakin ziwa atet lo be mhot twin lo be, di nout do the saka rue ko tu ko dai
mouk twin tha daw chang it has a breath tu ma atat shi de di chan sa au ma di sa au ma atat shi da mouk bae ne tu ye nout daw thwet saka de ma atat par da chit de ai ma atat shin de chano ro ko atat shin naw atat shin ne ya de ga chano ro saka pyo nai de twet chang di phaya ye nout daw thwet saka ga chano ro saka pyo nai na chit de youth camp ta khu a pi ma de lu ngae tin nan ta khu a pi ma ကျွန်တော်တို့တကြံတိုင်းမှာကျွန်တော်တို့မြန်မာပြည်မှာဆိုရင်တင်းတော်တီးတီးကလူငယ်ကမ့်တွေလောက်ကြတယ်။စံစာတင်တန်းတွေလောက်ပြီးတော့မှအဲ့မှာအတင်းတော်တပါကလူငယ်ကမ့်ပြီးသွားတာနဲ့သူတို့တင်းတော်တီးတီးကိုပြန်လာခိုင်းပြီးတော့မှလူငယ်တွေတတ်သိခံခိုင်းတယ်တဲ့။တယောက်ပြီးတယောက်တတ်သိခံတယ်တယောက်ပြီးတယောက်တတ်သိခံတယ်။တတိယမြောက်လိုက်မှာတတ်သိခံမဲ့မင်းကြီးတယောက်ကဒူးတုံပြီးတော့မှအတန်းလေးပါတုံနေပြီ။အေးရှင်နေသူတင်တန်းသူချိန်လဲရောက်လဲရောက်စင်ပေါ်မှာရောက်လဲရောက်လာတော့ तू ကဘာလုပ်လဲဆိုတော့ကျန်းစာကိုင်ပြီးတော့မှကပောက်ချန်ခန်းကြီးတဲ့ခန်းငယ်တစ်ခုဖတ်တယ်တဲ့ဖတ်ပြီးတော့ကပောက်ချန်ခန်းကြီးတဲ့ခန်းငယ်တဲ့သူတို့တခါတော့ငိုပါလေရောငိုအစားဦးနဲ့ဖတ်တော့မဖတ်နိုင်တော့ငိုတာတနေ့ပါဖြစ်တာလဲဆိုတော့ तू ကတသိခိုင်းရင်းနဲ့ပါပြောတယ်လဲဆိုတော့ကျမသိပြီအရင်တုန်းကတဲ့ဒါတွေခဏခဏကြားဘူးတဲ့ Sunday School မှာလည်းကြားဘူးတဲ့ဒါပေမဲ့ဒီတစ်ခေါက်တော့မတူဘူးတဲ့ဒီ note တော့ထွက်စကားကိုပဲတဲ့ဆရာဟိုဖျားအသုံးပြုပြီးတော့မှတဲ့但是呢我你的阿片怎么会这个标的的这张啥你弄到这个都是个标的不如标来说了对了的刚给你们就盘生的路呗没有啊盘生啊没有啊盘生啊你也多不用这一月真的没有啊盘生的了不刚给多不盘生的了这点是了你弄到这个可把我见看见的看见这个拍片了吗标来多吧你哦把这路来那就我杀အော်ကျွန်တော်လူတွေပြောင်းလဲပုံစံချင်းမတူဘူးလေ born again ဖြစ်လာတဲ့ပုံစံချင်းမတူဘူးတချို့ကဝီဇာလေးတွေဖတ်ပြီးတော့မှဖျားတခင်ရဲ့ဝိညာဉ်တော်သူတို့တို့ထိသွားပြီးအဲ့ဒီအလင်းတရားကိုသူတို့သဘောပေါက်သွားတယ်နားလည်သွားတယ်ဆိုတော့ဆိုလိုတဲ့အဓိပ္ပာယ်ကဘာကိုပြောချင်တာလဲဆိုရင်ဒီ note တော်ထွက်စကားတွေဟာထိုကျမ်းစာမှာရှိသမျှအားလုံးဟာတဲ့ဖျားတခင်မုတ်သွင်းထားသောကြောင့်ထိုကျမ်းစာထဲမှာရှိတဲ့ note တော်ထွက်စကားတွေကတကူနဲ့ပြည့်ဝလာဖြစ်တယ်လူတွေကိုပြုတ်ပြင်နိုင်တဲ့တကူရှိတာဖြစ်တယ်။ hallelujah အပြစ်ကိုပေါ်ပြနိုင်တဲ့အစွမ်းရှိသလိုအပြစ်ကင်းသောသူဖြစ်ကြောင်းလည်းပေါ်ပြနိုင်တဲ့တန်ဆွသောဘုရားသခင်မုတ်တော်နှုတ်တော်ထက်စကားဖြစ်တယ်။ hallelujah hallelujah oh လက်ကုပ်တီးတင်ပါတယ်ဘုရားကိုကျေးဇူးတော်ချီးမွမ်းရအောင်။ဒါကြောင့်ကျွန်တော်တည်တားရမှာကဟုတ်ပြီ။ဘုရားခင်ကျွန်တော်ကိုအမျိုးမျိုးစကားပြောနိုင်တဲ့တိုင်းမှာနံပါတ်၁ဘယ်ရာအပြစ်စကားပြောတယ်လဲဆိုရင်နှုတ်ကပတ်တော်အပြင်စကားပြောတယ်နောက်ဆိုရင်ကျွန်တော်ကျမ်းစာဖတ်တဲ့အခါမှာသူများနဲ့စကားညင်းချင်လို့ကျမ်းစာဖတ်တာမဖြစ်စေနဲ့အာမင်ဟိုဟာအဲ့ဒီအခံယူချက်ကိုဘယ်လိုတိုက်ရင်ကောင်းမလဲဆိုပြီးတော့မှကျမ်းစာဖတ်တာမဖြစ်ဘူးရင်တော့ဘုရားကောင်းချီးပေးပါစေဘယ်လိုပဲဖြစ်စေချင်တယ်လဲဆိုရင်ဘုရားခင်ကဒီစာကိုဖတ်တဲ့အခါမှာသူစကားပြောမယ့်အရာကိုကျွန်တော်တို့ကနားထောင်ချင်လို့ဖတ်တာပဲဖြစ်ပါစေအာမင် Bible study ပြရတော့မှမလို့ကျွန်တော် study လုပ်ထား no အဲ့လိုမဟုတ်ဘူး Bible study page နဲ့စာအုပ်ဖတ်တာကျမ်းစာအုပ်ဖတ်တာမဟုတ်ရဘူးဘာပဲဖြစ်ရမလဲဆိုကျွန်တော်ဝိညာဉ်အစာစားဖို့ရတဲ့ကျွန်တော်ဖတ်ဖို့ဖြစ်ပါတယ် hallelujah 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 ကျွန်တော်လူငယ်ပုံများတဲ့ကြောင့်ကျွန်တော်လူငယ်လို့စကားပြောရမယ်ဆိုရင်ရီးစားစာဖတ်တယ်လို့ဖတ်ရအောင် amen ကောင်းမလေးတွေရီးစားစာပြီးပြောပါသူတို့ဒီတိုင်းသူတကယ်ကြိုက်တဲ့လူတွေရဲ့ကြီးစားစာကိုလေတင်းထားတတ်တယ်သူတို့ကောင်မလေးတွေကဒီမှာမရှိပါဘူးဟိုဘက်ကလူတွေကြောင်းပြောတာဘာမှကိုယ့်ကိုမလုံးမလဲမဖြစ်နဲ့အဲ့ဒီကြီးစားစာဘလောက်မှလည်းရေးထားတာမဟုတ် I love you တကြောင်းမဲရေးထားတာအဲ့တော့ပြန်ပြန်ဖတ်တာသူကပြန်ရင်ခုန်တာပေါ့နော်ခေါင်းအောက်မှာတေးချလိုက်တာအဲအချိန်ရောက်တဲ့ခါမှာပြန်ဖတ်အိမ်သားထဲသွားပြန်ဖတ်အလောက်ဒီဖယားလောက်အောင်လဲအလောက်ဒီဖယားလောက်အောင်လဲစာအများကြီးလဲမဟုတ်ဘူး I love you ဒီသုံးလုံးပဲဆိုအဲ့လိုပဲရင်ခုန်ခြင်းနဲ့ကျွန်တော်တို့ကိုချစ်တဲ့သူတယောက်ကပေးတဲ့ရီးစားစာကဲတော့ဒီကျမ်းစာကိုဖတ်ရအောင် Hello Hello AC တဘောမျိုးနဲ့မဖတ်ဖို့ပြကောင်းချင်းပြပါစေဒီမှာမရှိပါဘူးဟိုဘက်ကလူတွေကြောင်းပြောတာဒီမှာအဲ့လိုမရဘူးလားကျန်းစာဖတ်လေးပါညာမလုပ်နဲ့မလုပ်နဲ့အဲ့လိုရအောင်ကျန်းစာဖတ်တာမဖြစ်ပါစေနဲ့
ဆရာကြီးတပါးပြောတာကျွန်တော်တအားခွန်အားရတယ်သူဘာပြောလဲဆိုတော့ when you read the scripture portion you are listening the voice of god ကျွန်တော် scripture portion တွေဖတ်တဲ့အခါမှာဘုရားသခင်ကကျွန်တော်တို့ဘာစကားပြောမလဲဆိုပြီးတော့ဖတ်ရင်အရင်ရင်ကုန်စရာကောင်းတယ်အရင်လည်းဖတ်ရတာချုံမြိန်တယ် hallelujah hallelujah အဲ့လိုမဟုတ်ဘဲနဲ့အိတ်စီးလို့ဖတ်ရင်တော့ဘာခွန်အားမှမရဘူးလေဖတ်ပဲဖတ်တာဖြစ်သွားမှာပေါ့နော်ဘာပဲဖတ်တာဖြစ်သွားမှာပေါ့ဖះအတန်တော့ပဲကြားမလဲနောက်ဆိုရင်ကျွန်တော်ဒီနေ့နံပါတ်1အနေနဲ့ဖះစကားပြောတဲ့ခါမှာနှုတ်ကပတ်တော်အပြင်စကားပြောနိုင်တဲ့ဖះဖြစ်တယ်နံပါတ်2ဘယ်ရအပြင်စကားပြောနိုင်လဲဆိုရင်နံပါတ်1ရှင်မသက်ခရစ်ဝင်ခန်းကြီး1မှာပုံရိပ်အပြင်စကားပြောတယ်ဆိုတော့ကျွန်တော်တွေ့ရတယ်ရှင်မသက်ခရစ်ဝင်ခန်းကြီး1ခန်းငယ်1တဲ့1ကိုဖတ်ရအောင်နော်ရှမသက်ခရစ်ဝင်ခန်းကြီးနဲ့အခန်းငယ်1နဲ့ယူဒာပြည်ဘက်လင်မြို့၌တဲ့ဟေရိုမင်းကြီးလက်ထက်ယေရှုသည်ဖွားမြင်ခြင်းကိုခံတော်မူပြီးမှငါ့ကုပညာရှိတို့သည်အရှိပြေကယေရုရှလင်မြို့သို့ရောက်လာကြလင်ယခုဖွားမြင်သောယူဒာရှင်ဘုရင်သည်အဘယ်မှရှိလို့မနေအရှိပြေ၌သူဤကျယ်ကိုငါတို့မြင်ရသည်ဖြစ်၍ဖူးတွေ့ပူဇော်ခြင်းကရောက်လာကြပြီဟုမင်းမြန်ပြောဆိုကြ၏တဲ့ဒီနေရာမှာကျွန်တော်တို့အားလုံးဒီဥစ္စာကိုအာခရစ်မတ်ချိန်တိုင်းမှာခဏခဏကြားဖူးကြတယ်ကျမ်းပိုက်လည်းဖြစ်တယ်ဒီစတိုရီလည်းဖြစ်ပါတယ်ဒီနေရာမှာကျွန်တော်တခုလေးအားပေးချင်တာဗာလဲဆိုတော့ဘုရားသခင်ကပညာရှိလို့ကျွန်တော်ပြောတဲ့ပညာရှိတွေကိုသူတို့ရဲ့ပညာအလျောက်သူတို့ဉာဏ်မီနိုင်တဲ့အလျောက်ဘုရားကစကားပြောတာဖြစ်တယ်အဲ့ဒီကျဲထူးဆန်းကြီးပေါ်လာတဲ့ခါကျသူတို့တွက်ကြည့်တယ်အော်ဒါရှင်ဘီယံပေါ်လာတာမှာသူတို့တိသွားပြီပုံရိပ်နဲ့ဘုရားကသူတို့စကားပြောလိုက်ပြီကျွန်တော်တို့လိုကျဲကြည့်ပြီးတော့မှဘုရားစကားပြောမဲ့တယ်မှာတော့ကျွန်တော်တို့မပါသေးဘူးတင်ပါတယ်နော်ကျဲရေးတွက်ပြီးတော့ဘုရားတော့စကားမပြောတော့ဘူးတင်ကျွန်တော်တို့တော့ဘာလို့သူတို့ကြောင့်တွက်ချက်ရတာလေဒီကျဲအော်ဒါနဲ့ထူးဆန်းတယ်ရှင်ဘီယံတပါပေါ်လာဖို့ဖြစ်လိမ့်မယ်ဆိုဘုရားကသူ့ရဲ့ပညာအလျောက်စကားပြောတယ်။ကျွန်တော်တခုပြောပြမယ်နော်။ဘုရားသခင်ကတရားမျှတဲ့ဘုရားဖြစ်တယ်။ပညာရှိတဲ့ပညာရှိလို့သူတို့ပညာအလျောက်စကားပြောတယ်လို့ပဲ။လူတွေတတ်မှတ်ထားတဲ့ပညာမဲ့လို့တတ်မှတ်ထားတဲ့တိုးထိန်တွေကိုလည်းဘုရားစကားတော်မပြောဘူးလားဆိုတော့အဲ့ဒီသတင်းစကားကိုဘုရားတော်ပြောတယ်။ယေရှုမွေးလာမယ့်အကြောင်းကိုဘယ်လိုတော်ပြောရလဲ။ကွာရနဲ့တောင်မှတော်ပြောတာနော်။ကောင်းကင်ဘုရားနဲ့ကိုယ်တိုင်ကတိုးထိန်တွေစီမှာလည်းပဲသတင်းလာပို့တဲ့ဖျားဖြစ်ပါလေဆိုတော့ကျွန်တော်ပြောစီသိစေချင်တာကပညာရှိတွေကိုပဲဖျားစကားပြောတာမဟုတ်ပဲပညာမရှိဘူးလို့လူတွေတတ်မှတ်ထားတဲ့သူတွေကိုပင်လင်သူတို့ရဲ့ပညာအလျောက်ဖျားကပုံရိပ်အပြည့်စကားပြောနိုင်တဲ့ဖျားဖြစ်ပါတယ်ဟာလေလုယာဟာလေလုယာဒါကြောင့် तू ကတကယ်ကိုဖျားသခင်ကတရားမျှတဲ့ဖျားပါပုံရိပ်အပြည့်ပြောတဲ့အခါမှာတခါလေကျရင်ကျွန်တော်ရောင်ရောင်ဝါးဝါးတွေဖြစ်တတ်တယ်။တိတ်မရှင်းလင်းတာတွေရှိတတ်တယ်။မရှင်းလင်းသေးရင်လည်းပဲရှင်းတဲ့အထိဘုရားသခင်ကျွန်တော်တို့ကိုတစ်ချိန်နဲ့မွတ်ဆိုပြီးတော့မှမရိပ်မိဘူးဆိုရင်နောက်တစ်ချိန်ပြန်မွတ်ဆိုအောင်ပဲဘုရားသခင်ဖြစ်ပါတယ်။အဲတော့ကျွန်တော်တို့သိထားရမှာကဘုရားသခင်ဒီကျွန်တော်တို့ကိုစကားပြောနေတယ်ဘယ်လိုအရာတွေနဲ့စကားပြောနေတယ်လဲဆိုတော့နံပါတ်1နှုတ်ကပတ်တော်အားဖြင့်စကားပြောတယ်။နံပါတ်2ပုံရိပ်အားဖြင့်လည်းကျွန်တော်တို့ကိုစကားပြောနေတဲ့ဘုရားဖြစ်ပါတယ်။သူဖန်ဆင်းတဲ့အရာတွေကိုကြည့်ချင်းအပြင်ဘုရားကသူတို့ကိုစကားပြောပြီးတော့မှပြောင်းလဲလာတဲ့သူတွေလည်းပဲအများကြီးရှိတာဖြစ်တယ်။အော်ဒီတစ်ပင်ပန်းပန်းတွေကြည့်ပြီးတော့မှပြောင်းလဲလာတဲ့သူလည်းရှိတာပဲ။တဘာဝဘုရားသခင်ကအဲ့အရာတွေကိုကြည့်ချင်းအပြင်ပါစကားပြောတယ်ဆိုပုံရိပ်နဲ့သူကိုယ်တိုင်ကထင်ရှားပြပြီးတော့မှတန်ရှင်သောဝိညာဉ်တော်ရဲ့ဖွင့်ပြခြင်းအပြင်သူတို့ကဘုရားရဲ့ကယ်တင်ခြင်းတရားကိုနားလည်လာတယ်ဆိုကျွန်တော်သိရတာဖြစ်တယ်။ဆိုတော့နံပါတ်3ညံ့ညံ့လေးပဲသွားလိုက်တော့မယ်နံပါတ်3ဘယ်ရာအားဖြင့်လဲဘုရားစကားပြောတယ်လဲဆိုတော့ prophet အားဖြင့်လဲစကားပြောတယ်ဘုရားဖြစ်တယ် calling to ပထမစာဆောင်အခန်းကြီး14အခန်းငယ်3နဲ့4မှာဒီခစ်တဲ့အတွက်သမဟုတ်ဓမ္မခစ်မှာဓမ္မဟုတ်ဂျေဇုတော်ကာလမှာ prophet ပြုတဲ့prophet သမားတွေကဘယ်လိုပြုရမလဲဆိုတာပင်လေအဲ့ဒီမှာရေးထားတာဖြစ်တယ်။ Corinth 2:1 ပထမဆုံးအခန်းကြီး14အ
ခန်းငယ်34ကျွန်တော်ဖတ်ပါမယ်အခန်းငယ်34 Prophet ပြုတော်သူမူကားတိဆောက်ခြင်းတိုက်တွန်းသွေးဆောင်ခြင်းတက်တာခြင်းအလိုငါလူတို့အားဟောပြော၏အခြားသောဘာသာစကားအပြင်ဟောပြောတော်သူသည်ကိုယ်ကိုယ်သာတိဆောက်၏ Prophet ပြုတော်သူမူကားအသင်းတော်ကိုတိဆောက်တယ်ဆိုဒီနေရာမှာဘာကိုတွေ့ရတယ်လဲဆိုတော့ prophet ပြုတဲ့သူကအသင်းတော်ကိုတိဆောက်တယ်ဆိုတာကမြင်နေရတဲ့ဒီမနေ့လဲဆရာပြောတယ်နော်ဗိမာန်တော်လို့ပြောတဲ့ခါမှာကျွန်တော်အဆောက်အုံပဲမြင်တယ် true need to ဆိုအသင်းတော်လို့ပြောတဲ့ခါမှာကျွန်တော်အသင်းဖွဲ့ဒါမှမဟုတ်ဒီဗိမာန်တော်ကိုပဲမြင်တဲ့သူတွေလည်းရှိပြန်တယ်ဒီနေ့ပြောနေဒီမှာပြောတဲ့အသင်းတော်ဆိုတာကကျွန်တော်တယောက်ချင်းစီကိုပြောတာဖြစ်ပါတယ်ဖခင်ရဲ့အသင်းတော်ဆိုတာဖခင်သခင်ရဲ့လူတွေဖခင်ရဲ့သားသမီးတွေကိုပြောတာဖြစ်ပါတယ်ဒီအသင်းတော်ကိုတိဆောက်ပေးတဲ့ဖခင်ရဲ့prophet တွေရှိပါတယ်ဒါပေမဲ့အဲ့ဒီ prophet ပြုတ်တဲ့သူတွေကအာကျွန်တော်တို့ကို prophet ပြုတ်တဲ့အခါမှာဒီ၃ချက်နဲ့ကိုက်ညီဖို့လိုအပ်ပါတယ်နံပါတ်၁ကဘာလဲဆိုတော့တိဆောက်ခြင်းရှိရမယ်ပြောပါဦးနံပါတ်၂ကတိုက်တွန်းသွေးဆောင်ခြင်းရှိရမယ်နံပါတ်၃တက်တာခြင်းအလို့ငါလူတွေကိုဟောပြောရမယ်တဲ့ကျွန်တော်တို့ကိုပြုတ်လိုက်တဲ့ prophet ပြုတ်ချက်တစ်ချက်ကကျွန်တော်တို့ကိုမလုံမလဲဖြစ်စေတယ်ဒါမှမဟုတ်ဝန်ထဲဆရာဖြစ်စေတယ်ဒါမှမဟုတ်ကျွန်တော်ထိုးနေတယ်ဆိုရင်ဒါတော့တိတ်တော့မဟုတ်တော့ဘူးတမန်တော်နဲ့မကိုက်ညီတော့ဘူးတကယ်တမန်တော်နဲ့ကိုက်ညီတဲ့ prophet ပြုချက်မှန်တယ်ဆိုရင်ကျွန်တော်တို့ကိုအဲ့ဒီ prophet ပြုချက်ကတိဆောက်ပေးရမှာဖြစ်တယ်ကျွန်တော်ယုံကြည်ခြင်းကိုခိုင်မာစွာတိဆောက်ပေးမဲ့ prophet ပြုချက်ဖြစ်ရမယ် hallelujah ကျွန်တော်ယုံကြည်ခြင်းကိုပြည့်ပြားစေမဲ့ prophet ပြုချက်မျိုးဆိုတော့ဒါတမန်တော်နဲ့မကိုက်ညီတော့ဘူးကျွန်တော်ရဲ့အားနည်းချက်ကိုပဲတခါလဲပေါ်နေတဲ့ဟာမျိုးမဖြစ်ရဘူး။ဘာပဲဖြစ်ရမလဲဆိုအဲ့ဒီ prophet ပြုချက်ကတိဆောက်ပေးမယ်။ပြီးတော့တိုက်တွန်းသွေးဆောင်ပေးမယ်ခွန်အားဖြစ်စေမယ်ပေါ့ဗျာ။ပြီးရင်တက်တာချင်းအလို့ငါလူတွေကိုဟောပြောရမယ်။ဆိုဒီနေရာမှာဘုရားသခင်ရဲ့ကျေးဇူးအကြောင်းကျွန်တော်လဲ2013ခုနှစ်လောက်မှာဘုရားကကျွန်တော်ကိုစကားပြောတယ်။အဲ့ဒါပါလဲဆိုတော့ဒီpraise and worship နဲ့တက်ဆိုင်တဲ့ကြောင်းတစ်ကြောင်းဖွင့်ပွဲရတဲ့ဘုရားကအထဲမှာနိုးစော်မှုပေးတယ်။ဒါနဲ့ကျွန်တော်မယုံဘူးပေါ့နော်ဘုရားကို။ကိုတော့လူမားနေတယ်ထင်တယ်။ကျွန်တော်မဟုတ်တော့ဘူးပေါ့နော်။ကိုတော့လူမားတယ်ထင်တယ်။ဟိုလူတွေကိုခိုင်းပါလို့ဘုရားကကျွန်တော်ပြောပါတယ်။ဘုရားသခင်ကကျွန်တော်ကိုသူ့အပေါ်မှာစိတ်ချမှုရှိတဲ့အထိကျွန်တော်ကိုစောင့်ပါတယ်။ချက်ချင်းကြီးကျွန်တော်အဲ့ဒီဟာကိုချက်ချင်းမဆရဲတဲ့အတွက်ကြောင့်ဘုရားသခင်ကဘယ်ကနေလူတွေကိုပို့ပေးတယ်လဲဆိုတော့အမေရိကန်တယောက်ကျွန်တော်စီမှာဂျပန်ကနေရောက်လာပါတယ်။သူကအမေရိကန်လူမျိုးပါ။သူနာမည်က Prophet Ron Soka လို့ခေါ်တယ်။သူရောက်လာပြီးကျွန်တော်ကိုဆူတောင်းပေးခြင်းတယ်တဲ့။အဲ့ဒီနေ့ကျွန်တော် worship ဦးဆောင်တယ်။သူတရားဟောတယ်။သူတရားဟောလို့ပြီးသွားတဲ့အခါမှာကျွန်တော်တို့ဆူတောင်းပေးခြင်းတယ်တဲ့။အထဲမှာနိုးစော်မှုရလို့။ကဲဒါဆိုဆူတောင်းပေးပါဆိုကျွန်တော်သူစီမှာဆူတောင်းခံလိုက်တယ်။ချက်ချင်း तू ကကျွန်တော်အကြောင်းလည်းသိတာလည်းမဟုတ်ပဲနဲ့ကျွန်တော်ပြောပါလေရော။ဖျားခိုင်းတဲ့အရာကိုဘာဖြစ်လို့တွန်းဆုံဖြစ်နေတာလဲတဲ့။ဖျားတဲ့ခင်ကတဲ့praise and worship နဲ့ပတ်သက်တဲ့ကြောင်းတစ်ကြောင်းဖွင့်ဖို့မင်းကိုခိုင်းထားတယ်မဟုတ်ဘူးလားတဲ့အတိအကျကြီးကိုကျွန်တော်ပြောတာဟာကျွန်တော်အရန် shock ဖြစ်သွားတာဒါဆိုဘုရားခင်တော့ကျွန်တော်ကိုစဖို့ရန်အတွက် confirm ပေးပြီလို့ကျွန်တော်အဲ့ဒီမှာချက်ချင်းမှတ်ချက်ချလိုက်တယ်ဒါပေမဲ့ကျွန်တော်အဲ့ဒီ confirm ရတာတော့မဆရဲဘူးမလို့ရဲဘူး2014ခုနှစ်မဆရဲသေးဘူးတနှစ်တောင်ကြောလာပြီ2015ခုနှစ်နှစ်စပိုင်းမှာနောက်တက်ဒီစင်ကာပူကနေနောက်တစ်ယောက်ရောက်လာတယ် prophet တစ်ယောက်ပဲအဲ့တော့ကျွန်တော်ဆူတောင်းပေးပါလေရောဆူတောင်းပေးနေအဲ့ဒါတခါပြန်ပြောပြန်ရောဟေးဖခင်သခင်မင်းကိုစခိုင်းတဲ့အရာတခုရှိတယ်မင်းမစသေးဘူးတဲ့ညံညံလှုပ်တော့တော့တဲ့ဒီအချိန်ကမင်းချိန်ဖြစ်တယ်ညံညံလှုပ်ပါဖခင်ခိုင်းတာကိုဖခင်တောင်းယူမှာပါဆိုတော့စကားပြောပါလေရောဩကျွန်တော်အစထင်တာကျွန်တော်လှုပ်ရမယ်လို့ထင်နေရပေါ့နော်ဖခင်ခိုင်းတဲ့အရာကိုကျွန်တော်တောင်းယူရမယ်လို့ထင်နေရဘယ်ဟုတ်မလဲဖခင်ခိုင်းတဲ့ဟာကိုဖခင်တောင်းယူမယ်ဆိုတဲ့စကားလုံးကကျွန်တော်ထိသွားတာတွေမှာအဲ့တော့ကျွန်တော်လဲဩဥသားပဲကျွန်တော်လုပ်ရမယ်ထင်လို့ကျွန်တော်မလုပ်တာပေါ့နော်ရှင်းနေရပဲကျွန်တော်လုပ်ရမယ်ထင်လို့ကျွန်တော်မလုပ်တာရိုးရိုးသားကျွန်တော်ငွန်ခံကြစတန်းဆိုရင်အဲ့တော့ဘုရားကိုကျွန်တော်ဆုတောင်းတယ်ကိုတော့ခိုင်းပြီဆိုရင်ကျွန်တော်လုပ်ပြီပဲအဲ့ကျွန်တော်စပြီးတော့မှအဲ့2015ခုနှစ်နှစ်စပိုင်းမှာအဲ့ဒီယုံကြည်ခြင်းကိုဒီတိဆောက်ခြင်း prophet အဖြစ်ကျွန်တော်မရောက်အပြင် confirm ရတဲ့ခါမှာ2015ခုနှစ်မှာကျွန်တော် march လာမှာစလိုက်တယ်တနှစ်မှာနလနလနလဆိုပြီးတော့ကျွန်တော်စပြီးတော့မှအခုချိန်ထိ
တနှစ်ကိုအနည်းဆုံးအယောက်60နဲ့80ချားမှာဘုရားကမွေးထုတ်တဲ့ခွင့်ပြင်ဆင်ပေးနေပြီ။ Hallelujah. Hallelujah. အဲ့ဒီကျွန်တော်တို့ចောင်းသားတွေပေါ့ worship school ចောင်းသားတွေပြောမှာပေါ့နော်။ចောင်းစင်းသွားတဲ့သူတွေသူတို့ရောက်တဲ့နေရာတီးတီးမှာသူတို့နေတီးတီးမှာဆရာကြီးတွေရင့်နေတာ။အဲအမေကိုကိုအောင်ပြန်ဖိတ်တယ်သူတို့ကအဲကိုလည်းဆရာကြီးလိုလိုပြန်သွားတာပေါ့။အဲကျွန်တော်နားလည်သွားတာတခုရှိတယ်။ဘုရားခိုင်းရင်ချက်ချင်းလုံးရဲတဲ့တတိမရှိသေးရင်လေ confirmation ဆောက်လိုက်ရောဖျားခိုင်းတာမှရင် confirm ပြီးဖို့ပြေးတယ်နော် confirm လာတယ် peace မရှိသေးဘူးမလားမလုံးနဲ့အောင်မလုံးနဲ့အောင် peace ရတဲ့အထိကို shalom ဖြစ်တဲ့အထိကိုခဏတစ်ပြုတ်အဲ့ဒီအရာတခုကိုမလုံးနဲ့အောင်စောင်းလိုက်အောင်ဖျားတကယ် confirmation ကိုအထက်တခါကအထက်တခါကပြန်ပေးတဲ့ဖျားဖြစ်ပါတယ် hallelujah ဖျားတကယ်အရင်ချစ်စရာကောင်းတယ်အဲ့မှာကျွန်တော်တို့ prophet ပြုခြင်းအပြည့်ကျွန်တော်စနိုင်တဲ့ခွင့်ဖျားပြင်ဆင်ပေးတာပြီးကျွန်တော်တိတေချာကြီးကိုသဘောပေါက်သွားတာအဲ့ဒီသင်တန်းကျောင်းနေကျွန်တော်လောက်တာမဟုတ်ဘဲနဲ့ဝိညာဉ်တော်လောက်သွားတယ်ဆိုတော့ကျွန်တော်တွေ့ရတယ်လူအပ်တဲ့ပတ်စံတွေဖျားထောက်ပံ့ပေးတယ်လူအပ်တဲ့နေရာတွေအခန်းတွေအကုန်လုံးဖျားပြင်ဆင်ပေးတယ်အခုချိန်ဒီဘာ sponsor မှမရှိဘူး main sponsor ဝိညာဉ်တော်ပဲကိုစပွန်ဆာပြောအောင်မလားတန်ရှင်းသောဝိညာဉ်တော်ဟာလေလုယာဟာလေလုယာကျွန်တော်စပွန်ဆာကြီးကိုယေရှုပြည့်လက်ခုပ်တီးပေးပါအောင်ယေရှုပြည့်ဖခင်ယေရှုတော်အရင်ကြီးမွန်းတယ်ဒီစမ်းဖခင်တခင်ကျွန်တော်စကားပြောတဲ့အရာကို prophet အချင်းလဲတိဆောက်ပေးတဲ့ချိန်ရှိသလိုတိုက်တွန်းပေးတယ်ကျွန်တော်ခွန်အားဖြစ်စေတယ်ပေါ့နော်တိုက်တွန်းတယ်ဆိုတဲ့အခါမှာခွန်အားနဲ့မြဲမြံစေတယ်နောက်ကျွန်တော်ကိုတက်တာစေတယ်ဟာလေလုယာခင်ဗျားတို့မတက်တာစေတဲ့ prophet ပြုချက်မျိုးဆိုတော့ဒါနည်းနည်းလေးဒီတမန်တော်ရနဲ့ပြန်ချင်းတိမ်ပြောရင်တည်းဘုရားကောင်းချီးပေးပါစေ။ဒါဆိုရင်ကျွန်တော်ဒီနေ့၃မျိုးဖြစ်ပြီ။နံပါတ်၁ကပါလေဘုရားစကားပြောတဲ့အခါမှာအဲတော်ပါသေးတယ်မမေ့သေးဘူး။ for sure နေရနော်။နံပါတ်၂ဘာအောင်ပြောလဲပုံရိပ်နဲ့စကားပြောတယ် image ပုံရိပ်နဲ့ပြောတယ်။နံပါတ်၃ဘာနဲ့ပြောလဲဘာအောင်ပြောလဲ prophet ဆိုတာကျွန်တော်ပြောမယ်နော်။ကျွန်တော်ထင်တာက prophet ဆိုတာဘာညာဘောတင်မလားဝိယုံပါအဲ့လိုထင်နေတာမဟုတ်ဘူး prophet ဆိုတာရိုးရိုးလေးပဲဖျားပြောခိုင်းတဲ့စကားကိုပြောတဲ့သူက prophet ပဲရိုးရိုးလေးသူကသူရှောက်ရှောက်ပြောတာမဟုတ်ဘူးဖျားပြောခိုင်းတဲ့အရာတချို့ကိုတင့်တွက်လို့အရင်လူတယောက်ကိုဖျားပို့ပေးလိုက်မယ်အဲ့ဒီလူကဖြင့်ဖျားခင်တင့်ကိုစကားပြောမယ်ဒါပဲအာမင်အာမင်နံပါတ်၄quickly တွားရအောင်နော် quickly ကျွန်တော်ဟိုစင်ကာပူစကားလဲဆို quick ပေါ့နော်တန်ရှင်းသောဝိညာဉ်တော်အပြင်အထဲကနေဘုရားခင်စကားပြောတဲ့အရာကိုတွားရအောင်အတွင်းတန်လို့ခေါ်တယ်ဖြင်းညင်းသောစကားလို့လည်းခေါ်တယ်အင်္ဂလိပ်လိုဆိုဒီလိုပြောတာပေါ့ still small voice လို့လည်းခေါ်တယ် now inner voice လို့လည်းခေါ်တယ်နော်ဟေဗြဲခန်းကြီး၈ခန်းငယ်30နဲ့စတစ်ကိုတစ်ချက်တွားရအောင်ဟေဗြဲ၈ခန်းငယ်30နဲ့17ကိုတွားရအောင်ဟေဗြဲ၈30နဲ့17ဖတ်ရအောင်1 2 3မဟုတ်သေးဘူးမဟုတ်သေးဘူးအေးစေးမလောနဲ့အေးစေးဖတ်မယ်1 2 3နောင်ကာလအခါဣတရာမျိုးသားတို့၌ငါပေးအပ်သောပရိညာတရားဟုမူကားငါထာဝရဘုရားသည်ငါပညာတို့ကိုသူတို့စိတ်ဝိညာဉ်ထဲသို့တွင်းမြင်သူတို့နှလုံးပေါ်မှာငါရေးထားမည်ငါသည်သူတို့ဤဖျားဖြစ်မည်သူတို့သည်လည်းငါဤလူဖြစ်ကြလိမ့်မည်တဲ့ဒီနေရာမှာပြောတာကနောင်ကာလလို့ပြောတာကဒီကာလကိုပြောတာကျွန်တော်ပြီးတော့နောက်ကာလဆိုအပေါ်မှာပဲရှိတော့မှာနော်အဲ့ဒီတော့သူတို့ရေးတော့နောင်ကာလဆိုဒီကာလကိုပြောတာโอเคဒီကာလမှာဘာဖြစ်မလဲဆိုအီဒီလာအမျိုးသားလို့ပြောတဲ့ခါမှာကျွန်တော်တို့ Israel လို့ပြောတာနဲ့တမန်ကျမ်းစာဣသေရလို့ပြောတာနဲ့ဟိုအရှိလေဘိုင်းကိုမမြင်အောင်နဲ့တော့နော်ဘယ်သူတွေပြောတာတလားယေရှုရဲ့အသွေးတော်အပြင်သင်တဲ့ကျွန်တော်က Israel ဖြစ်နေတာတပားအမျိုးသားကနေဖျားအမျိုးဖြစ်ခွင့်ရတာကျွန်တော်ကโอเคဒါကြောင့် Israel လို့ပြောတဲ့အခါမှာကျွန်တော်ကအရှိလေဘိုင်းကြီးပဲကျွန်တော်ကောင်းကြီးပေးကြတာပေါ့နော်ကောင်းပါတယ်နော်တစ်ဖက်ကနေပြောမယ်ဆိုရင်ယေရှုရဲ့အသွေးတော်အပြင်သင်ဟာ Israel ဖြစ်တယ်Hallelujah. Hallelujah. ဒါဆိုကျွန်တော်တို့အမျိုးသားလို့ပြောတဲ့ခါမှာအမျိုးသမီးမပါဘူးလို့ပြောတာမဟုတ်ဘူးဒီမှာ
အာမင်အမျိုးသားကောအမျိုးသမီးပေါ်မှာကောငါပေးတဲ့ပရိညင်တရားပေးတဲ့ပရိညင်တရားကဘာလဲဆိုတော့တဲ့ငါထောက်ရဘုရားကငါပြည့်ညစ်လို့ပြောတဲ့ခါမှာဟိုပြည့်ညစ်တရားကြီးကိုပြောတာမဟုတ်ဘဲနဲ့ဒီပရိညင်တရားအစ်စ်မှာပေးတဲ့ပြည့်ညစ်ကိုပြောတာအဲ့ဒါဘာလဲသိလားတန်ရှင်တော်ဝိညာဉ်တော်ပြောတာကျွန်တော်အဲထဲမှာတဲ့အဲ့ဒီဝိညာဉ်တော်ပေးမယ်တဲ့အဲထဲမှာသူတို့နှုံးသားထဲမှာရေးမယ်ပြီစတစ်မှာဖတ်ရင်ပို့ပြီးတော့ရှင်းတယ်နော်စတစ်ကိုဆက်ထပ်ပတ်လိုက်ထိုသူတို့ကတဲ့ထာဝရဘုရားကိုတိလော့ဟုအမျိုးသားချင်းညီကိုအချင်းချင်းတယောက်ကိုတယောက်ဆုံးမဩဝါဒမပေးရကြအကြောင်းမူကားအငယ်ဆုံးသောသူမှဆ၍အကြီးဆုံးသောသူတိုင်အောင်ထိုသူပေါင်းတို့သည်ငါ့ကိုတိကြလိမ့်ဒီနေရာမှာပြောတာကတယောက်နဲ့တယောက်ဆုံးမဩဝါဒစာတော်ပေးစရာမလိုတော့ဘူးတဲ့အထဲမှာတဲ့တယောက်ကကျွန်တော်တို့ကိုတွန်းတင်ပေးမယ်တဲ့အဲ့ဒါဘယ်သူလဲသိလားတန်ရှင်သောဝိညာဉ်တော်ပဲအဲ့ဒီဝိညာဉ်တော်ကျွန်တော်အထဲမှာပေးပြီးတော့မှအထဲမှာဖျားဝိညာဉ်တော်လာချင်းွက်တဲ့ဗိမ္မာန်ဖြစ်တဲ့ကြောင့်တန်ရှင်သောဝိညာဉ်တော်အထဲမှာလာချင်းွက်တဲ့ခါမှာအဲ့ဒီဝိညာဉ်တော်ကျွန်တော်စကားပြောဖို့ရန်အတွက်အစဉ်သင့်ရှိနေတဲ့ဝိညာဉ်တော်ဖြစ်ပါတယ်အာမင်ကျွန်တော်အဲ့ဒီ still small voice inner voice လို့ခေါ်တဲ့ဝိညာဉ်တော်ရဲ့အတန်ကိုကြားတဲ့အချိန်တိုင်းမှာကျွန်တော်အဲ့ကြားလိုက်တဲ့စကားတန်ကိုကျွန်တော်ချရေးပြီးတော့မှတခြင်းတွေဖြစ်လာတာမနည်းဘူးနော်မနည်းဘူးဘုရားကကောင်းချီးပေးတယ်အဲ့တခြင်းတွေသူ့ဆရာနေလာတာမဟုတ်လို့လေဘုရားကိုယ်တိုင်ကဗိတ်သိက်ပေးတယ်ကျွန်တော်ဆရာကင်ပေါ့ပြောတာတခွာရတာတခုရှိရပါလေတလားကျွန်တော်တချင်းရေးတဲ့ခါတဲ့စူးစားပြီးရေးတဲ့တချင်းကိုတဲ့ဆိုတဲ့သူကလည်းစူးစားပြီးဆိုရတယ်တဲ့အဲ့ဒါတော်သေးတယ်တဲ့နားထောင်တဲ့သူကလည်းစူးစားပြီးနားထောင်ရတယ်တဲ့အဲ့ဒီခွေသွင်းရင်လည်းစူးစားပြီးသွင်းရသေးတယ်တဲ့ရောင်းတဲ့ခါမှလည်းစူးစားပြီးရောင်းရတယ်ဝယ်တဲ့သူလည်းဘာလို့ကလည်းစူးစားပြီးဝယ်ရတာအေးယာ Oh my goodness ဝိညာဉ်တော်စီရလာရင်လေလွယ်လွယ်လေးရဲ့ flow စီးရင်တော့ဘုရားကျေးဇူးတော်ကျွန်တော်ဘုရားကျေးဇူးတော်ကြောင့်ခွေအများကြီးလုပ်ဘူးတာလည်းမဟုတ်ဘူးကျွန်တော်မှကိုပိုင်ခွေဆိုလို့နှစ်ခွေလေးပဲလုပ်ဘူးတာတစ်ခွေကချင်းလို့အဲ့ချင်းလို့လည်းဘယ်သူမှသိမှာမဟုတ်ဘူးဒီမှာနောက်တစ်ခွေကပမာလို့ဌာနတော်ဆိုတခွေလေးပဲလုပ်ဘူးတာကျွန်တော်မှဒီတခွေလေးနဲ့ဘုရားကောင်းချီးပေးသွားတာပဲအာမင်ရောင်းရောင်းရလုံးလို့တော့မှတန်ပြန်မနေကိုပြန်ထားရတာအဲအဲ့လိုပြောရင်ယုံမလားမသိခွေတထောင်နဲ့တထောင်ထုတ်တာလေတထောင်900ကုန်တယ်ကျန်တဲ့900တော့လိုချင်တယ်ကျွန်တော်စီမှာရှိရကျွန်တော်အလကားပေးမယ်ကျွန်တော်အလကားပေးဖို့အတွက်900ရှိတယ်ဆိုပြောချင်တာဘာလို့လဲဆိုဖခင်တခင်တကယ်ကျွန်တော်တို့အဲမှာဖွင့်ပြတဲ့တခြင်းစာသားတွေဖြစ်တဲ့ကံမှာဖခင်အဲ့တော့အသက်နဲ့ပြည့်ဝစေတယ်ကြည်စမ်းရောင်းတာတော့မဟုတ်ဘူးတဲ့ကျွန်တော်အကူကပြောတာသူစီမှာရှိတယ်လို့ပြောရုံပဲရှိသေးတယ်လမ်းလမ်းမှာကြတာတဲ့ခွေးကမလောက်နိုင်ဘူးမလောက်နိုင်ပြန်ပို့ပြန်ပို့ရင်းနဲ့ဘုရားကြီးဆိုတော့ကြောင့်ကျွန်တော်ပြောချင်တာဘာကိုပြောချင်တာဆိုဆရာကင်းပေါ့ပြောတဲ့စကားကိုကျွန်တော်တသိခံတာပါတကယ်မှန်တယ်ဗျ It is still small voice inner voiceအတန်ကိုကျွန်တော်ကြားပြီးတော့ခြားရေးလိုက်တဲ့တခြင်းတွေ။နောက်အဲ့ဒီတခြင်းတွေကိုကျွန်တော်အခွေအဖြင့်သွင်းပြီးတော့မှထုတ်လာတဲ့ခါမှာဘုရားတကယ်အများကြီးကိုကောင်းချီးဖြစ်စေခဲ့တာပဲ။အခုချိန်ဒီကျွန်တော်ကိုအွန်လိုင်းမှာတွေ့ရဆိုရင်ဆရာတခြင်းအဖြင့်ကျွန်တော်ပြောင်းလဲတာ။ကျမပြောင်းလဲလာတာ။ဆရာတခြင်းအဖြင့်ဝိညာဉ်ခွန်အားရန်ယူရတယ်။ဆရာတော့ကျမတို့သိမှမဟုတ်ကျွန်တော်တို့သိမှမဟုတ်အများကြီးပဲအွန်လိုင်းမှာပြောနေကြတာ။ကျွန်တော်တိတ်သွားတာတခုရှိရဲအဲ့ဒါပါလေသားကျွန်တော်မဟုတ်ဘူးအရင်မြစ်ကြီးကသူဖြစ်နေတာဝိညာဉ်တော်ဖြစ်နေတာဟာလေလုယာသူ့ကိုပြုပေးပါအောင်တန်ရှင်တော်ဝိညာဉ်တော်ယေရှုတော်ချီးမွမ်းဟာလေလုယာဟာလေလုယာကြားဘူးမှာပေါ့ကျွန်တော်တခြင်းတွေရေးတဲ့အခါမှာတမျိုးစီတနေရာနဲ့တနေရာလည်းမတူဘူးဥပမာနေရာပေးပါဆိုတခြင်းဆိုရင်ကျွန်တော်အိမ်သာထဲမှာရေးတာပေါ့အခုချိန်ဒီအနံ့ထွက်ပြီနေရပြီပါတဲ့ချင်းတိလားအာနာလို့တီးပါတယ်လို့တကယ်တော့မသိဘူးခ
ခံစားချက်တော့မကောင်းရင်လဲဆိုချင်းလေကျွန်တော်နည်းနည်းလေးပြောမယ်လေတသက်ခံမယ်ရမလားအော်မရရင်လည်းတသက်ခံမလို့ပါပဲတည့်ရကျွန်တော်အသေးကွဲသွားတယ်အဲလဲမလို့နဲ့တကယ်ပြောတာအဲ့ကျွန်တော်လူငယ်ဘဝတုန်းကဘုရားကြီးဆိုကျွန်တော်ရုပ်လဲချောတဲ့ခါကျတော့ခဏခဏပြောနေရအားနာတယ်ဒီလူမဝသေးဘူးเนาะဤပုံကိုကြည့်ဒီလူဗိုက်ကြီးတဲ့ဘဝမဟုတ်သေးဘူးပေါ့ဆိုတော့လူငယ်ဘဝတုန်းကဘုရားကြီးဆိုတော့ကြောင့်ရည်စားများတယ်အားကြောင့်ကျေးဇူးတော်ကြောင့်အာတော်ညတော်မျိုးပေါ့ပြောချင်ကျွန်တော်ပွေတာမဟုတ်ဘူးเนาะမိန်းကလေးဘက်ကလာချင်းကတော့ကျွန်တော်လည်းအာနာတတ်တယ်လေ yes လေးပါပြောမိတာပေါ့เนาะဒါနဲ့ကျွန်တော်မမမိတော့9ယောက်မြောက်လား9ယောက်မြောက်လားဘာအဲ့မှာကွဲသွားတာပဲအသေးကပက်ပက်ဆက်ဆက်ကိုကွဲပြဲအတဲကွဲတာအရသာမမိုက်ဘူးနော်တကယ်ပြောတာမကွဲကြနဲ့နော်တကယ်မမိုက်ဘူးအတဲကွဲဘူးတဲ့သူလက်ထောင်လို့မပြောပါဘူးစကစ်မောင်မထောင်မနဲ့ရပါစရာအတဲကွဲတဲ့ဒါမမိုက်ဘူးရဲ့တကယ်ပြောတာကွဲဘူးတဲ့သူတိုင်းသိတယ်ဟုတ်တယ်နော်အဲကြားရပြီအဲ့မှာသိရပြီအပြေပေါ်ပြီအဲ့မှာသမင်းပဲစားချင်တယ်လို့လို့မစားချင်တယ်လို့လို့ငုတ်တုတ်ကြီးရှိနေရတယ်စားလို့လည်းမဝင်ဘူးအဲ့လိုမျိုးပေါ့သဲကွဲကောင်မကျွန်တော်လေးအဲ့တုန်းကခံစားချက်ကလုံးဝမကောင်းဘူးရဲ့နောက်ပါလို့ရတယ်ဆိုကျွန်တော်လူငယ်ကောင်းဆောင်လဲလောက်ခါစားဆိုတော့ဘယ်လိုလူငယ်တွေဘယ်လိုဥဆောင်လဲဆိုတော့တေချာလည်းမသိဘူးလေဘာလို့ဆိုကိုရှိလူတွေကဘာမှမတင်ပေးသွားဘူးဆိုတော့ဘယ်ရသူတို့ကမဝါအဲ့လိုတော်တာဘဲကြီးတွေလေးစားပါတယ်အဲ့တော့ကိုဘလူဆောင်မယ်မတီးဘူးလေမတီးတဲ့ကြားတွေကအတဲကွဲလိုက်သေးတယ်အဲ့တော့ဘူပစ်ပေါ်မှာကျွန်တော်ထိုင်နေတာအဲ့နေထိုင်ပြီးတော့မှကျွန်တော်ငိုနေရအတဲကွဲလို့အေးအေးအေးပြင်နေရပေါ့ခံစားလုံးဝမကောင်းလို့ကိုတော့ပဲမားတာလားကျွန်တော်ပဲမားတာလားကိုယ်တော်မိုင်းလဲကျွန်တော်ခွင့်လွတ်ပါတယ်ပေါ့ကျွန်တော်မိုင်းလဲကိုတော်ခွင့်လွတ်ပါအပြန်လန်ခွင့်လွတ်ရအောင်ကွာငူရငူငူနေတော့ဒါနဲ့မတိတ်နိုင်တော့ဘူးဖြစ်ကျွန်တော်လူငယ်တွေ Bible study ပေးမဲ့ချိန်ကျွန်တော် Bible study ပေးရမှာဟိုကောင်နေအလိုက်မသိလာတော့မအောင်ပါကို့တွေ့သွားမအဆင်မပြေဘူးလေကွာငူနေရဆိုမျက်မှောက်တော့လည်းမဟုတ်ဘူးအဲ့ဒါကြီးကဖယားမျက်မှောက်တော်မူကောင်းမလေးမျက်မှောက်တော်အဲ့ဘာလို့မမိုက်ပါဘူးကွာဆိုပြီးကျွန်တော်ဘာလို့ရသလားဘသူမှမတွေ့အောင်ဆိုကျွန်တော်အိမ်သားတဲကိုပြေးသွားတာဘောပင်တစ်ချောင်းနဲ့စာရွက်တွေကင်သွားတော့ကျွန်တော်ဖယားကိုကျွန်တော်စကားပြောတယ်ကိုတော်ဘယ်လိုဖြစ်ရတာလဲဘယ်လိုဖြစ်ရတာလဲပြောရင်ပြောရင်ကျွန်တော်ငုံနေနေပဲလေအတန်တော့မထွက်ရဲသူများကြားမှာဆိုလို့ငိုနေဖြစ်နေဟောနော်ဤကနေဖြစ်နေချင်းတန်ရှုံးတော့ဝင်နေတော့အဲ့ဒီထဲမှာကျွန်တော်ရဲ့အထဲကနေဖြင်းရင်းတော့အတန်နဲ့စကားဆလာပြောတယ်ဒီလား inner voice နဲ့လေဘာလာပြောတယ်လဲဆိုတော့ထောင်တောင်းနဲ့မင်းခံစားချက်ကိုမင်းဦးစားပေးတော့မှာလားအဲ့ဒီခံစားချက်ရဲ့အထက်မှာမင်းရဲ့နှလုံးသားထဲမှာငါ့ကိုနေရပေးလို့မရတော့ဘူးလားအဲ့စကားလုံးပြောပါလေရောကျွန်တော်ဆောင်းတော့ငိုတာလေအခုနဆောင်းငိုတယ်ကွာเออအခုတော့အတန်ထွက်ပြီးမရတော့ဘူးကျွန်တော်ပြောမယ်နော်ဝိညာဉ်တော်ကဖြင်းရင်းတဲ့အတန်နဲ့စကားပြောရင်လေဘယ်လိုဖြစ်တလဲဆိုတော့ဘယ်သူမှမခံနိုင်ဘူးငိုကိုငိုချင်းလာတာနော်ဘလာတောင်းတောက်မဆိုင်ဘူးဂျင်ဘလောက်ကတော့မဆိုင်ဂျင်နဲ့မဆိုင်ဘလောက်ပဲဘလာရှိရှိမရဘူးဘလောက်လူမိုက်ပဲပြောဘလောက်ပဲလူရိုင်းလို့ပဲပြောဝိညာဉ်တော်စကားပြောလာပြီဖြင်းရင်းတော်တန်တို့ကြားပြီဆိုရင်လေငိုချင်တာဘာကြီးမှန်းမသိဘူး
တကယ်ကြောတာဖြစ်သွားသူတိုင်းတိလိုက်မယ်နော်အဲ့ကျကျွန်တော်အဲ့ဒီမှာမဖြစ်တယ်လဲဆိုတော့တန်ရှင်သောဝိညာဉ်ရဲ့အတန်ကိုကြားတာနဲ့ကျွန်တော်အဲ့ဒီခြင်းစားရည်ခံစားချက်တော့မကောင်းရင်လေကိုရောကိုခိုးခွဲမယ်နာကြီးဝင်နေနေလေစားရည်ပြီကျွန်တော်အိမ်မှာရင်ထဲမှာအချိန်နေမခံရင်လေကိုရောကိုမြဲတဲ့ကိုငြိမ်တဲ့ချင်းရလေဘာသာနေရပြီဘာ is ရဘယ်အောင်ကျွန်တော်နေရပြီတဲ့အကြောင်းကျွန်တော်စရေးပြီကိုရောကျွန်တော်နှလုံးသားရဲ့အထက်မှာခံစားချက်ရဲ့အထက်မှာကျွန်တော်နှလုံးသားတစ်ခုလုံးကိုကိုရောပဲအုပ်စိုးပါအဲ့ဒီခံစားချက်တွေဝင်စင်ဖို့ရန်အတွက်ဝိညာဉ်တော်ကိုချိန်ပေးလိုက်တယ်နေရပြီလိုက်တယ် hallelujahHallelujah. Hallelujah. Oh, hallelujah. ဒီတခြင်းတွေဖျားသခင်နဲ့တွေ့ပြီးတော့မှ inner voice ကိုရပြီးတော့မှအတန်ကိုကြားပြီးကျွန်တော်ခြာရည်ခြင်းအပြင်ဘုရားကောင်းခြင်းဖြစ်စေတယ်။ဘလို့တော့ကောင်းခြင်းဖြစ်စေလဲဆိုတော့မလေးရှားမှာလူငယ်တယောက်နဲ့ကျွန်တော်တွေ့တဲ့အခါမှာကျွန်တော်တဲ့အဲ့တခြင်းကြားတဲ့အခါမှာတဲ့လုံးဝ YouTube ကနေသူအဲ့ဒါကိုနားထောင်ရင်းနဲ့ဘုရားသခင်သူ့ကိုတိုးထိပ်ပြီးပြောင်းလဲသွားတယ်တဲ့။အရင်တော့ကလုံးဝမပြောင်းလဲနိုင်တဲ့တယောက်ကဝိညာဉ်တော်တို့ထိပြီးတော့မှဩဘုရားကောင်ကနေရာပေးရမှာပါလားဆိုပြီးတော့မှဘုရားသခင်သူ့ကိုစကားပြောလိုက်တယ်။နောက်ကျွန်တော်အံ့ဩတာလေဘုရားကလေအဲ့ဒီ inner voice ကိုကျွန်တော်ကြားပြီးတော့မှရေးလိုက်တဲ့သတင်းတွေအပြင်များစွာသောသူတွေကိုဘုရားစကားပြောတယ်ကြည်စမ်းအသက်ရှင်နေသတင်းတွေအသက်ပါလာတာဟုတ်သူ့စီကလေဒီရမဟုတ်ဘူး Okay ဒီရမဟုတ်ဘူးဘုရားစီကလာတာ inner voice ကဘုရားစီကလေအဲ့တော့အသက်ပါတယ်နော်ဗိတ်တိတ်လည်းပါတယ်အင်မနျူအယ်ဆက်တခြင်းလေကျွန်တော်အရန်ခွန်အားရတယ်အဲ့တခြင်းကိုအခုချိန်ဒီလဲကျွန်တော်မြဲတယ်လို့ဆိုဖြစ်တယ်ဖျားပေးတာဘယ်လိုပေးလဲဆိုတော့ကျွန်တော်အံ့ဩစရာကောင်းတယ်နည်းနည်းလေးတက်တိတ်ခံရမယ်ဆိုရင်အဲ့ဒီ inner voice ရခြင်းပြတခြင်းဘယ်လိုရေးလဲဆိုတော့အားလုံးလည်းသိသွားရအောင်နောက်ဆိုရင်ရေးခြင်းတဲ့သူတွေလည်းဒီလိုရေးရပါတယ်ဆိုတော့ကျွန်တော်ပြောခြင်းပါတယ်အဲ့တော့အင်မနျူအယ်လာတခြင်းရေးတော့ဟာဆိုရင်လည်းဖျားခင်ကအဲ့လိုပဲကျွန်တော်အိမ်ဆောင်နေတာအဲ့ဒီအိမ်ဆောင်တယ်ဆိုတဲ့အခါမှာဆရာမုံတော်တို့အိမ်မှာကျွန်တော်၃နှစ်၃မို့ကျွန်တော်ဆရာအိမ်မှာသူနဲ့အတူနေခဲ့တယ်ကပိယလိုလိုတယောင်ယောင်ပေါ့နော်ကျွန်တော်ဆရာရဲ့နောက်ကိုလိုက်ပြီးတော့ကပိယကျန်းစာကိုကင်ပေါ့နော်အရန်ပြောတယ်အဲ့ဒါဘာလို့ဇားရလို့လေစင်ကြီးတော့မီပြီးကျန်းစုံနေအရန်မိုက်တယ်အဲ့ဒါဆရာနဲ့သွားဟိုလာအရန်ပြောစရာကောင်းတယ်ဆရာပြောတော့များအားလုံးနဲ့ကြားရတယ်။နောက်ဘယ်လိုဖြစ်လဲတလားဆရာနဲ့ကြတော့အဲ့လိုအတူတူတွဲအတူတွားလာရင်းနဲ့၃နှစ်လုံးလုံးဆရာနဲ့အတူတွားလာတဲ့ခါကျတော့အရင်ရင်းနှီးလာတော့အဖေနဲ့သားလူလည်းတခါဖြစ်တယ်။တခါကျတငယ်ချင်းလူလည်းဖြစ်တယ်။တခါကျလည်းဆရာတပည့်လူဖြစ်တယ်ဆိုတော့အရင်ရင်းနှီးလာတယ်။ဘုရားကောင်းကြီးဖြစ်စေတယ်။အဲ့တနေ့ဆရာတို့ကအကုန်လုံးအပြင်ထွက်သွားကြပြီးကျွန်တော်တယောက်တည်းပဲအိမ်မှာနေနေတာကြောက်တဲ့အိမ်ဆောင်နေရတယ်။အဲ့ဒါဂီတာတစ်လက်ကင်ပြီးကျွန်တော်ဖျောက်ကိုကိုွယ်နေတယ်။ Free worship ကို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 ွယ်တာပေါ့နော်။ဒီတိုင်းပဲရှိပြီးသားတခြင်းနဲ့မဟုတ်ဘဲနဲ့မရှိသေးတဲ့တခြင်းတစ်ပုံနဲ့ကျွန်တော်ကိုကိုွယ်တယ်ဖျောက်။တန်စင်နေတက်အခြားသောဘာစကားနဲ့ဖျောက်ကိုကိုွယ်။ဟူရီယာရာဘာကရှာခါရာမန်ဒေယာရာဆို။ကျွန်တော်ကိုကိုွယ်နေရင်ကိုကိုွယ်နေရင်နဲ့။ဘုရားသခင်အင်မာနွေလဆိုတဲ့တခြင်းကိုပေးပါလေရော။ကိုတော့မပါရင်ကျွန်တော်ဘုရားဆုတ်ပြတ်တတ်သွားလိမ့်မယ်။ကိုတော်ရဲ့အတူရှိခြင်းလို့ခေါ်တဲ့อิมมานูเอลพระเจ้าตาเลยจนจะยัดติดาဖြစ်တယ်ဒါကြောင့်အဲ့ဒီ chorus မှာတတိထားမိမလားမသိဘူးကျွန်တော်ရဲ့ဘဝဟာဘဝဟာကိုတော်ညက်တာကိုတော်ပဲကျွန်တော်ဘဝကိုတော်ပဲလို့ကျွန်တော်ရဲ့ဘဝဟာကိုတော်ညက်တာကျွန်တော်ဘဝမှာကိုတော်ရဲ့အတူရှိခြင်းလို့ခေါ်တဲ့อิมมานูเอลကိုရဲ့အတူရှိခြင်းလို့ခေါ်တဲ့ the presence ကိုရဲ့မျက်မှောက်တော်တာမရှိရင်ကျွန်တော်ဆုတ်ပြတ်တတ်သွားလိမ့်မယ်မကူလို့အတူရှိခြင်းကကျွန်တော်ကို somebody ဖြစ်ဖို့ရန်အတွက်ကျွန်တော်ကိုကောင်းချီးဖြစ်စေတာဖြစ်တယ်။ hallelujah hallelujah ဆိုတော့အစ်တချင်းကိုကျွန်တော်ရတော့အန်အောဆရာကောင်းတယ်။ကျွန်တော်တို့အတင်းတော်ခွေငဲနေထုတ်တယ်လေ။အခုလဲဝါသနာပါလို့ပေါ့နော်ထုတ်ကြတယ်ကျွန်တော်တို့ဘုရားခင်နိုးဆော်မှုအပြင်အခုချိန်လေးကျွန်တော်ထုတ်တယ်။ဟို90နဲ့90ဝန်းကျင်ကတည်းကစထုတ်လာတာပေါ့။ဒါနဲ့အဲ့ဒီတချင်းကိုကျွန်တော်ရတော့အယံဝမ်းတာပြီးဘုရားဗိတ်တဲ့ချင်းနဲ့ပြည့်တယ်ဆို
အယံဝန်းတာလုံးလို့လေအဲ့တချင်းနဲ့ကျွန်တော်ဘာလုပ်လဲတလား worship team တွေကျွန်တော်သွားပြတာဒီတချင်းဘုရားသခင်ကျွန်တော်ကိုပေးတဲ့တချင်းလို့နားထောင်ကြပါလို့ခွေထဲမှာပါဖို့ကျွန်တော်အယံမျောနေတာပေါ့နော်ပေးလိုက်တဲ့ခါကျတော့ညီကိုတော်ကြီးတွေအကုန်လုံးနားထောင်ကြတယ်နားထောင်ပြီးတော့ဟာဒီချင်းအရင်ယိုးလုံးတယ်ဆိုတော့ခွေထဲမှာပယ်ပေးတာအဲ့ဒီတချင်းပယ်လိုက်တဲ့တချင်းဗျာဟယ်လိုပယ်တာရေးလဲရင်ဘက်ကိုစောင့်ကန်လိုက်တယ်လို့ခံစားရတယ်ဒီမှာဟာအီမာနွေလာဆိုတဲ့ဖရာရဲ့တချင်းကိုဘာလို့ပယ်တာလဲပေါ့အီမာနွေလာကိုဘယ်လိုလုပ်ပယ်လို့ရမှာလဲအငေါ်ဘာအခုချိန်ဒီစဉ်းစားလို့ကိုမစားဘူးဘာလို့ပယ်တာဒလားခီတော်လာတဲ့ပုံစံဒါရန်ယူလို့နေတယ်ဟာဘလိုင်းအစော်ကားခံလိုက်ရတာအဲ့ဘာလို့ကြလဲဆိုတော့ပယ်လိုက်တဲ့အခါကျကျွန်တော်အရန်ခံစားပြီလေကိုတော့ကိုတော့ပြီးတဲ့တခြင်းသူတို့ပယ်လိုက်ပြီဘယ်လိုလုပ်မလဲကျွန်တော်ကိုယ်တိုင်ခွေလို့ရင်ဒီတခြင်းတော့ကျွန်တော်ပြန်ထည့်မယ်ဆိုတော့မှဥထားတာပေါ့အဲ့ကျွန်တော်ဘရာဒါကြီးဆရာစော်လင်းအောင်ကကျွန်တော်ခေါ်ပါလေအောင်သူ့ရဲ့အကြောင်းပါတဲ့သူတို့ရဲ့ဖျားကြောင်းပါသင်တန်းကြောင်းလေးရှိတယ်အဲ့သင်တန်းမှာ worship နဲ့ပတ်သက်ပြီးတော့မှတပတ်လုံးလုံးစမ်းစာလာသင်ပေးပါဆို2000နဲ့မှ5ခုနှစ်2000ခုနှစ်လောက်ဖြစ်လိမ့်မယ်ကျွန်တော်သွားတယ်သွားသင်တန်းပေးတယ်တင်းတော့ပြီးတော့တချင်းတစ်တွေပါရှင့်လဲတင်ပါအောင်တဲ့ကျွန်တော်ပြောပါလေရောအော်အရင်လဲခွန်အားရကြဘယ်လောက်တောင်ခွန်အားရသလားအဲ့မှာကျွန်တော် worship တင်းတန်းပြီးတော့ worship စမနာလုပ်ရင်းနဲ့လေသူတို့အဲ့တုန်းကသူတို့ဖျားရှိကိုးခါစားပဲဖြစ်သေးတော့တတိနဲ့မိုးထားတဲ့အိမ်လေးပေါ့နော်အဲ့မှာကျွန်တော်ဖျားရှိကိုးကြတာအခုတော့မဟုတ်တော့ဘူးအရင်အစဉ်ပြင်နေပါကိုတော့အဲ့တုန်းကအဲ့ဒီမှာအရင်ခွန်အားရလုံးကျွန်တော်ဖျားကြီးမွန်ကိုးကွယ်ရင်းနဲ့ဘာဖြစ်သလားအဲ့ဒီသူတို့ဖျားကြောင်ပြိုသွားတယ်အဲ့ဒါ first experience နောက်ဆုံးတော့ပြုံးမလားသိခင်ဗျားတို့တွေ့တယ်လို့ပဲကျွန်တော်ငိန်နေတဲ့ကောင်မို့အတကုံပပကြီးဒီပပကြီးဘုရားချီးမွမ်းရင်းနဲ့အဲ့ဘုရားကြောင့်ပြုံးသွားတယ်ကြီးစုတော်ပဲအာမင်ဘာဖြစ်လို့ဒါအတိတ်ရသွားတယ်လေသူတို့ကျွန်တော်တော့မနေ့ကြီးစုပြန်ဆိုင်ရမှာဒီကိစ္စဘုရားကြောင့်ပြူတဲ့ဒီချီးမွမ်းတဲ့ဘဲကြီးတွေပေါ့နော်ချီးမွမ်းရင်းနဲ့အရန်ကိုဘုရားရဲ့ညှမောက်တော့အရန်တူပါရှိပေးတယ်အတို့လည်းဘာပြန်လို့ရလဲဆိုတော့နောက်နေ့ကျတော့ဘာညာတစ်တားတွေဘာပြန်ဘာတိမ်တိမ်ဘာညာပြန်လို့လက်သမားတွေရေးလဲအလုပ်တွေရှုပ်နောက်နေ့နေ့လည်းပါအဲ့ဒီတခြင်းကျွန်တော်တင်ခြင်းတဲ့စိတ်ပေါ်လာသလားအီမန်နူရယ်စင်လေးဘာဖြစ်တင်လိုက်ကောင်းမထင်လဲလို့ဒီတခြင်းဟိုနောင်တော်ကြီးတွေပယ်တဲ့တခြင်းပေါ့နော်ညီကိုညီကိုတော်ကြီးတွေချစ်စရာကောင်းတဲ့ညီကိုတော်ကြီးတွေပယ်လိုက်တဲ့ချင်းဘာပြောဒီမှာတော့တင်လိုက်ဘယ်သူမှကန့်ကွက်မှာမဟုတ်ဘူးလေဆက်စော်လင်းအောင်တော့လည်းဘာမှသိတာမဟုတ်ဘူးဆိုတော့ဒီဒီဟာသူနားတော်ပါစေမင်းရှင်းနေပါခေါ်ကြတော့ခဏနေကြရင်ကွန်မန့်တွေပါပေးလိုက်ကြသူပါစတာဇော်လင်းအောင်ဒါနဲ့ကျွန်တော်အဲ့ဒီမှာလေတင်ပေးလိုက်တယ်တလားအဲ့ကျွန်တင်ရင်တင်ရင်နဲ့အကုန်လုံးခွန်အားရလို့လားဘာလားတော့မသိဘူး cry ပါလေရောအကြီးချင်ငိုကြတာကျွန်တော်လည်းတင်ရင်ငိုဖျားမျက်မှောက်တော့ရင်သွန်လောင်းပေးတာကျွန်တော်အန်အောင်လို့မဆုံးတာတူပါဘာဖြစ်လို့ပယ်ပေးကြတာလေဒီချင်းကအခုချိန်ကြီးပြန်စဉ်းစားလို့မရဘူးဘုရားဘုံမြင်များဖို့ဖြစ်တယ်ဟာလေလုယာဒီမှာတခုခွန်အားပေးမယ်နော်သင်အရန်မျောလင်းတဲ့အရာတခုကိုတခုခုအပယ်ခံရတယ်ဆိုရင်အာမငယ်ပါနဲ့ပိုကောင်းတဲ့အရာလာဖို့ရန်အတွက်ဘုရားဘုံမြင်ရဖို့ဖြစ်ပါတယ်တဲ့နော်ဘုရားကြီးဆိုတော့ချီးမွမ်းပါတယ်ကျွန်တော်လည်းအဲ့ဒါအစမတိဘူးတိတဲ့ခါကျတော့နောင်တော်လေးကိုပိုတောင်ချစ်လာတယ်တလားအဲအရင်ချစ်သွားတယ်အဲ့ဒီမှာဘာဖြစ်သွားတယ်လဲဆိုတင်ရင်တင်ရင်ဖျားမျက်ပေါက်တော့အရင်သွန်လောင်းလုံးလို့ဆက်စော်လင်းအောင်ဒီတချင်းငါတို့ယူမယ်ငါတို့ခွေလုတ်မယ်တဲ့ဒီ MC ခွေလုတ်တာပေါ့နော်အဲ့မှာမင်းမက်ဒီခွေတစ်ခုလုံးကိုမင်းတို့ဦးဆောင်ပေးပြီးတော့မှဆမရိုနေနဲ့ပေါင်းပြီးတော့လုတ်ပေးလိုက်တော့တဲ့ဒီခွေအဲ့တချင်းအားဖြင့်ခွေတွေပါဖြစ်သွားတာသူတို့မှအရင်ကတည်းကယူပိုင်ရှိလားမရှိလားတော့မသိဘူးဖျားကောင်းကြီးဖြစ်စေခဲ့တယ်
Hallelujah. ไอ้ทะชินอาภิเษกนี่ปองแล้ล่ะเลยสู้มะเน้วุเนาะมะเน้วุตอตนยาเลยเราสายเยอะไอ้เต็มมา Messenger นี่สาโพดะตูก็อีเมลนี่โพดะตูก็ดีทะชินโหโซไรโซไรมาพยาญ่หมอกเรายาไปแล้วมาตะแกโก unbeliever นี่ตลอดเมียๆเลยดีชินอาภิเษกปองแล้ล่ะเลยสู้แล้วตรุตะไตขันเจ็ดเลยจองจาบูเรပိုကောင်းတဲ့တသက်ခံချက်တခုကကျွန်တော်လူငယ်တဲမှာပဲသူ့နာမည်ဂျူဂျူးလို့ခေါ်တယ်သူကဒီကိုကိုကိုတေချောင်းကြံတာပေါ့ကိုကိုဆွဲချိုးကြတေမယ်တခါနောက်တခါဓာတ်နဲ့ထိုးမယ်ဆိုလို့ကိုကိုတေချောင်းကြံဘူးတယ်အောက်ဆိုစိတ်တကြလုံလို့စိတ်တကြပြီးတော့ तू ကအဲ့လို၃ချိန်တော့ကိုကိုတေချောင်းကြံတဲ့တယောက်ပေါ့တည့်ရက်ကျွန်တော်တို့ conference history maker conference ကိုကျွန်တော်လုပ်ရင်းနဲ့ဖျောက်ချင်းမကိုကိုရတဲ့ခါမှာအဲ့ဒီချင်းနဲ့ကျွန်တော်စပြီးတော့ကိုကိုရတဲ့ခါမှာသူမနေနိုင်တော့ဘူးဝိညာဉ်တော်တို့ထိပြီကိုတော်ပေးတဲ့အသက်နဲ့အသက်ရှင်သူဆွဲစကလုံးကသူ့ကိုထိသွားတယ်အာငါခုအသက်ရှင်နေတာငါအသက်မဟုတ်ဘူးကိုတော်ပေးတဲ့အသက်ဆိုသူသဘောပေါက်သွားတယ်အဲသဘောပေါက်သွားတဲ့ခါမှာသူဘာဖြစ်သွားတယ်လဲဆိုတော့ shock ဖြစ်ပြီးတော့အဲ့မှာလုံးဝဘုရားခင်ဝိညာဉ်တော်ကသူ့ကိုတို့ထိလိုက်တယ်လဲသွားတယ်နဲ့သူအဲ့ဒီခေးစဉ်အပြန်မှာသူတက်တိတ်ခံတယ်ကျွန်မတဲ့အခုထိသွားပြီတဲ့ငိုပြီးတော့သူမျက်ရည်နဲ့တက်တိတ်ခံတယ်ကိုကိုကိုဘယ်တော့မှမသေးတော့မတတ်သေးတော့ဘူးတဲ့မကြံစီတော့ဘူးတဲ့ဘာဖြစ်လို့လဲဆိုတော့ဒီအသက်ကဖျားပေးထားတာ hallelujah hallelujah depression တွေဘယ်တော့ပဲများများအဲ့ဒီဖျားသခင်စီမှာ तू တိုးဝင်တဲ့ခါမှာတဲ့အခုတော့ तू လွတ်မြောက်သွားပြီတဲ့ရန် powerful ဖြစ်တဲ့တသက်ခံချက်ကြီးကိုကျွန်တော်ခြားလိုက်ရတယ်ဖျားသခင်ရဲ့ကြီးစွာသောချီးမွမ်းပါလေဒီတခြင်းအားဖြင့်ကိုဖျားသခင်ကတော်တော်များများကိုကောင်းချီးဖြစ်စေခဲ့ပြီးတော့မှကျွန်တော်မရောက်ဘူးတဲ့နေရာတော်တော်များများရောက်ရတာကလည်းဒီတချင်းကိုဖျားသုံးပြီးတော့လေကျွန်တော်မသိဘူးတချင်းကိုသိတာဆက်တန်းတော်သိပါတော့မသိပါဘူးအီမန်နီလာတဲ့သိပါတယ်ကျွန်တော်အဲ့လိုနေရာရောက်သွားတာကြည်စမ်းကျွန်တော်မသိဘူးတချင်းကိုတော့သိသွားတယ်ဘုရားသခင်ကကျေးဇူးတော်ပဲเนาะ Emmanuel ဆိုသူပဲလေတကယ်တော့သူ့တီးတာကျွန်တော်အရင်ကုန်ယူတယ်ဘုရားသခင်ဒီလိုတခြင်းပေးလို့ကျေးဇူးတင်တယ်ဒီလိုဘိတ်သိက်ခြင်းပေးလို့လည်းကိုတော့ကိုကျေးဇူးတင်တယ်ဘုရားကျေးဇူးတော်ချီးမွမ်းခြင်းမှာတပါကျွန်တော်မှာဘာမှမရှိတော့ဘူးကျွန်တော်ပြောချင်တာပါလဲဆိုတော့အဲ့ဒါကျွန်တော်ဘယ်ဟာရတာလဲဘုရားသခင်နဲ့ကိုးကွယ်ရင်း encounter လုပ်ရင်းနဲ့အထဲကနေ inner voice လို့ခေါ်တဲ့ still small voice လို့ခေါ်တဲ့ဘုရားရဲ့ဖြင်းညှသောတန်ကိုနားထောင်ပြီးရေးလိုက်တဲ့ဟာကအသက်ဖြစ်နေတာကောင်းကြီးဖြစ်စေနေတာလူတွေကိုတိဆောက်ပေးနေတယ်ဟာလေလုယာဟာလေလုယာဒါကြောင့်ကျွန်တော်အထဲမှာတန်ရှင်သောဝိညာဉ်တော်စကားပြောနိုင်တဲ့ဘုရားသခင်ကသင်ရဲ့အထဲမှာသင်နဲ့အတူရှိနေတယ်ဆိုတော့ကျွန်တော်ဒီနေ့အားပေးခြင်းတယ်အဲ့ဒီစကားပြောတဲ့အခါမှာကျွန်တော်အေးဘာညာမဟုတ်ပါဘူး No man ဖြင်းညင်းသောအတန်နဲ့ပြောတဲ့ဝိညာဉ်တော်ပါသူဒီနူးညံ့တိမ်မွေ့သောသဘောရှိတဲ့တန်ရှင်သောဝိညာဉ်တော်ဖြစ်တယ်လို့သူစကားပြောတဲ့အခါမှာဘယ်တော့မှမကြမ်းတမ်းဘူးအကြမ်းပရန်းမပြောဘူးကျွန်တော်တို့ကပြင်းညင်းတော့တန်နဲ့ hallelujah hallelujah အဒီပြာကိုလက်ကုပ်တီးပြီးချီးမွမ်းရအောင်ကျေးဇူးတော်ချီးမွမ်းကြရအောင်ဒါကြောင့်ဒီဂျမ်းပိုက်မှာလည်းဗာပြောလဲဆိုတော့ညီကိုတွေတဲ့နောင်ကာလခါမှာငါရဲ့ဝိညာဉ်ကိုသူ့အထဲမှာငါတင်းသွင်းတဲ့ခါမှာတဲ့တယောက်နဲ့တယောက်ဆုံးမစရာတော့မလိုဘူးတဲ့ဘာကြောင့်လဲဆိုတော့အထဲမှာတမာတရားကိုတမာတမာတရားတိုင်းတုံတင်ပေးနိုင်တဲ့ဥပစ္စေစရာတင်းအထဲမှာရှိနေပြီအဲ့ဒီဘုရားဥမာကျွန်တော်ဖျားမကြိုက်တဲ့အရာတခုလှုပ်တော့မယ်ဆိုရင်အထဲကကျွန်တော်ကိုဒါဒါမင်းတွေမဟုတ်ဘူးဒါမင်းလမ်းမနေပြီတမီးဒီလမ်းကမင်းလမ်းမဟုတ်ဘူးကျွန်တော်အသွင်သင်ပေးနေရဘူးလေဝိညာဉ်တော်ပဲအဲ့ဒါတင်ထဲမှာရှိတယ်ကျွန်တော်ကိုမသွင်သင်ပေးတော့ဘူးဆိုရင်တော့ခင်ဗျာစိုးရင်ရိတ်ဆူမရောက်နေပြီဆိုတော့ခင်ဗျာတတိပေးပြရစေသွင်သင်ပေးတယ်အမားလှုပ်တဲ့ခါတိုင်းမှာလည်းကျွန်တော်ကိုသွင်သင်ပေးတယ်အမှန်ကပဲဟာလေကျွန်တော်တုံတင်ပေးတဲ့တန်ရှင်သောဝိညာဉ်တော်အထဲမှာရှိနေတာဖြစ်ပါတယ်။ဒါကြောင့်ဖခင်ကကျွန်တော်စကားပြောတဲ့အခါမှာနံပါတ်၁မာနဲ့ပြောလေ။အဲတော်သေးတယ်နည်းနည်းခေါ်။နံပါတ်၂ဟမ်ဘုံရိတ်နံပါတ်၃နံပါတ်၄ကျွန်တော်အများကြီးရှိသေးတယ်ဖခင်တကယ်စကားပြောနိုင်တယ်အများကြီးပဲ။အဲ့ဒီထဲကနေကျွန်တော်အများကြီးတော့မပြောတော့ဘူးကျွန်တော်လည်းအချိန်အများကြီးမယူပါဘူး။ကျွန်တော်တော့မှလည်းဆရာတယောက်ရှိပါသေးတယ်ဒါကြောင့်အများကြီးမယူတော့ဘူးအဲ့မဲ့ကျွန်တော်တခုလေးတော့ပြောချင်တယ်ဒီပုံစံဒီပုံစံဒီပုံစံနဲ့ပဲဖျားပြောနိုင်တာလားဆိုတော့မဟုတ်ပါဘူး
အများကြီးနဲ့ဘုရားခင်နီလန်းပြားဆိုရှိတဲ့ဘုရားဖြစ်ပါတယ်။တေချာတာကတော့ဆောနာကျွန်တော်အရင်ဆုံးဖတ်တဲ့ကျမ်းပိုက်အရငါသူမှန်ရင်ငါစကားတန်ကိုကြားရမယ်။ငါနောက်ကိုလိုက်တယ်။ဘုရားရဲ့တိုးတော်စုတွေကျွန်တော်မှန်တယ်ဆိုရင်ဘုရားတန်ကြားတတ်ဖို့လိုအပ်ပါတယ်။ဘုရားသခင်ကဘာဖြစ်လို့ကျွန်တော်တို့နွားနဲ့မနိုင်တာလဲမသိဘူး။စဉ်းစားဘူးလား။ဘုရားဘာဖြစ်လို့ကျွန်တော်တို့စိတ်နဲ့မနိုင်တာလဲ။ဘုရားကကျွန်တော်တို့ကိုကြွေးနဲ့ဘာလို့မနိုင်ရတာလဲ။တိုးနဲ့ကြားမှဘာလို့မနိုင်ရတယ်လဲ။ဘာကြောင့်လဲဆိုတော့တိုးဟာသူ့ရဲ့မျက်စိကတော့မြင်နိုင်စွမ်းအားအဝေးကြီးမမြင်နိုင်ပေမဲ့သူ့နာအားအရင်ကောင်းတယ်နာချားနိုင်အားစွမ်းရင်အရင်ကောင်းတယ်တိုးထိန်တဲ့လူတွေကလည်းပဲဘာနဲ့ထိန်ရလဲဆိုတော့အတန်နဲ့ထိန်ရတယ်သူတို့ကအတန်နဲ့ထိန်တယ်နောက်တိုးထိန်ကဘယ်တော့မှအနောက်ကနေမလိုက်ရဘူးအရှိကနေသွားရတာတိုးထိန်ကအရှိကနေသွားသူ့တန်ကိုနားဆွင့်ပြီးတော့မှတိုးတွေကသူ့နောက်ကကိုလိုက်ရတာဖြစ်တယ်သူနည်းတူဆိုပဲဖခင်အတန်ကိုတင်နားထောင်တက်လာပြီဆိုရင်ဖခင်အနောက်ကိုတေချာလေးတင်လိုက်နိုင်မှာဖြစ်တယ်ဟာလေလုယာဟာလေလုယာဟာလေလုယာဒါဆိုရင်ဘယ်နီလန်ဘယ်နီလန်ဘယ်လိုဘယ်လိုဘယ်လိုပုံစံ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 အရေးကြီးတာမဟုတ်ဘဲနဲ့အရေးကြီးတာပါလေဆိုဖခင်အတန်ကြားဖို့လိုပါတယ်ခင်ဗျာကျွန်တော်တကယ်ချင်းဆိုရင်ဖခင်စကားပြောတာတမျိုးကြီးသူကကြတော့ရိုင်းတယ်ဆိုရင်ခရစ်လို့ပါရဲ့အင်းဒါတိတ်နေဘုရားခင်သူ့ကိုစကားပြောပြီးပြောင်းလဲလာတာ။သူနေမှာဆိုတော့ तू ကရိုင်းနေစတကယ်ခွင့်လို့ပါတကယ်ပါ။ဘုရားခင်ပြောတဲ့စကားပုံစံကိုကျွန်တော်အရင်အောင်အောင်လုပ်လို့ပါ။ तू born again ဖြစ်လာတဲ့ပုံစံ။ငယ်တငယ်ချင်းတယောက်။ထိုင်ရင်းနဲ့တဲ့။သူ့ရှိမှခါချင်းလေးအဖြုတ်လိုက်အဖြုတ်လိုက်ပြုတ်အောင်လိုက်လာတယ်တဲ့။ဒီမှာလာတစ်တားပေါ်မှာဆိုတော့လာပြုံးပြီးတော့တန်းစီပြီးလာတာတဲ့သူတို့။အဲ့တော့ तू မလုပ်တလဲဆိုတော့အိတ်ခါချင်းတွေကို तू တယောက်တကောင်ပြီးတကောင်တတ်တာတဲ့အပြင်းပြေပေါ့နော်အိမ်သာထဲမှာတရင်တရင်နဲ့ဖရာသူ့စကားပြောသွားတယ်ဘလိုင်းဘယ်လိုပြောရသလားမင်းနဲ့မင်းအိတ်ခါချင်းတွေကသူတို့တေမှာမသိပဲနဲ့ပြုံးပြုံးလေးနဲ့လာနေကြတာတဲ့အဲ့လိုပဲတဲ့မင်းလည်းမင်းတေမဲ့ချိန်ကိုမသိဘူးတဲ့အဲ့လိုပြောတာလေဟောပလိုင်းခါချင်းတည်ရင်တဲ့အိမ်သာထဲမှာပြောင်းလဲသွားသူကမင်းမသိဘူးသူတို့သာတဲ့မင်းအဲ့လိုတတ်မယ်ဆိုမင်းသူတို့အဲ့ဒီခါချင်းတွေကနားလဲတယ်ဆိုရင်ဒီလမ်းကိုမရွေးဘူးတဲ့တခြားလမ်းနဲ့သွားပါတဲ့ left right ဆိုတခြားလမ်းကိုပြောင်းသွားပါတဲ့အခုကမသိပဲနဲ့ဒီလမ်းကိုလာတယ်ဆိုတော့သူတို့တင်မှာမသိပဲနဲ့ပြုံးပြုံးလေးနဲ့တန်းစီပြီးလာနေတာမင်းတတ်ဖို့အဲ့လိုပဲတဲ့မင်းဘဝဘယ်တော့ဆုံးမလဲဆိုမင်းမသိပဲနဲ့တဲ့ငရေထဲမှာဆုံးပါလားကောင်းကင်သွားမလားဆိုမင်းမသိပဲနဲ့မင်းလည်းပြုံးပြုံးလေးနဲ့နေနေသေးတယ်ဟုတ်လားဆိုတော့မအထဲမှာလာပြီးစကားပြောတာလေသူတစုံတရာကိုစကားလာပြောတယ်အတူအငေါတာဟာအဲ့ဆိုရင်ငါတင်ရင်ဘယ်သွားမှာလဲဆိုသူကဆိုစဉ်းစားပါလေရောစဉ်းစားပြီးသူကသူအင်တာတိတ်ရင်ဝင်းညတော့သူဖွင့်ပြပြီးတော့မှ born again ဖြစ်သွားတယ်ဗျာပေါက်ပေါက်ရှာရှာတေချာတာတကူကတော့ဘယ်လိုပုံစံပဲဖြစ်ပါလေစေဘယ်နေရာမှာပဲဖြစ်ပါလေစေကျွန်တော်တို့ကိုးကွယ်တဲ့ဘုရားသခင်သည်ပုံစံမျိုးစုံနိလမ်မျိုးစုံနဲ့စကားပြောနိုင်တဲ့ဘုရားဖြစ်ပါတယ်ဟာလေလုယာဘာကြောင့်လဲသူအသက်ရှင်တယ်အိမ်မက်နဲ့စကားပြောတဲ့သူလည်းရှိတာပဲကျွန်တော်တို့အိမ်မက်နဲ့ဘုရားသိစကားမပြောပါဆိုတာအိမ်မက်ကိုမရှိဘူးအေးလိုက်တယ်ပြန်နိုးတယ်မိုးလင်းသွားပြီအိမ်မင်းနဲ့စကားပြောရတော့ဆရာကင်းပါတော့ပါတယ်တကယ်တခါလေ तू အိမ်မက်ထဲမှာပါ냐ပြောတတ်တယ်ဆိုတော့ तू ကဆိုတော့ကျွန်တော်အိမ်မက်နဲ့ဘုရားဘယ်တော့မှစကားမပြောဘူးကျွန်တော်များသောအပြင်ဘုရားစကားပြောတာတော့အဲ့ဒီ inner voice လို့ခေါ်တဲ့ still small voice နဲ့ကျွန်တော်များစွာချိန်ပန်များစွာစကားပြောတယ်အခုချိန်ကြီးလဲစကားပြောနေတယ်အဲ့ဒီအတန်ကိုကျွန်တော်ကင်ပါဆိုတော့နားထောင်ခြင်းအဖြစ်နဲ့ကျွန်တော်ကောင်းကြီးဖြစ်ခဲ့တယ်။သွားတဲ့နေရာတိုင်းသွားတဲ့နေရာတိုင်းမှာကျွန်တော်ဘာပြောမှမသိတဲ့အချိန်မှာအဲ့ဒီ inner voice ကိုကျွန်တော်နားထောင်လိုက်တယ်။ inner voice ကနေဝိညာဉ်တော်ကျွန်တော်ပြောစီလို့တဲ့စကားကိုကျွန်တော်ခံယူရင်းနဲ့သူပြောစီလို့တဲ့အရာတခုရှိရင်ကျွန်တော်ပြောလိုက်ပြီအိမ်မှာ။ Now အဲ့ဒီနေရာမှာရေးစရာလိုအပ်လို့ဝိညာဉ်တော် no ဆိုလာပြီဆိုတော့ကျွန်တော်ရေးချပလိုက်တယ်။တန်စနေတက်ပလိုက်တယ်။တခြင်းတွေပါဖြစ်လာတယ်။အယံပျော်စရာကောင်းတယ်။အဲ့ဒီအရာတာကိုအားလုံးလည်းညီဆန်းဖွေရတော့ကျွန်တော်ဒီနေ့ဖိတ်ခေါ်ချင်တာဖြစ်ပါတယ်
ဖျားကောင်းချီးပေးပါစေ။ဒါဆိုရင်အတန်တော်နားထောင်တဲ့အခါမှာဒီຢာလေးနဲ့ကျွန်တော်အားလုံးကိုကောင်းအပ်ပေးခြင်းပါတယ်။နိလမျိုးစုံရှိတော်လည်းပဲဖျားသခင်ကကျွန်တော်တို့ကိုစကားပြောနေတယ်။စကားပြောနိုင်တဲ့သူဖြစ်တယ်ဆိုတော့ကျွန်တော်အားလုံးနားလည်ပွင့်အတွက်ဖျားကောင်းချီးပေးပါစေနော်။ခဏလောက်မတည့်ရရအောင်ဖျားရဲ့အတန်တော်နားထောင်ရင်းနဲ့ကျွန်တော်ဟိုအချိန်တော့အများကြီးမရတော့ပေမဲ့ကျွန်တော်ဆက်ကတ်တဲ့တော်ဘုံညနေဖျားတန်တော်နားထောင်ရင်းနဲ့ကျွန်တော်အချိန်ခဏယူခြင်းပါတယ်။နှစ်ဆိုင်ရာသုံးဆက်ခြင်းကိုဆိုရင်းနဲ့ကျွန်တော်ဘုရားရဲ့အတန်တော်နားထောင်ရအောင်ဘုရားကိုကိုးကွယ်ရအောင်လို့ဖိတ်ခေါ်ခြင်းပဲ။ Oh oh ဒါရွေတို့ပြီးသည်တည်းနဲ့နေရတိုင်းတခင်လို့ဒါရွေတို့ပြီးကြခြင်းနဲ့ကိုတော်အသင်တခင်မြင်တဲ့သူလို့ကျွန်တော်မြင်စေပါတခင်ပြောတဲ့အတိုင်းပြောရစေကျွန်တော်လုံးသာရှိတော်နိုင်ဘေဟာပြီရှိမဘူးစမ်းနေကျွန်တော်စမ်းသာရှိတဲ့မြတ်ပြင်းကိုတော့ပလင်တော့ရှိရင်မကိုပဲမင်းဆိုင်ရတော့ကျွန်တော်ကိုဆွေးကိုပါ Give me time level ကိုဘုရားခင်တနေ့လေးမှာ up ပေးတော့မှာဖြစ်ပါတယ်။ဘုရားတိုင်မတင်ရှင်းရှင်းလင်းလင်းကြားတတ်တဲ့ခွင့်ဝိညာဉ်နာတွေကိုဘုရားဖွင့်ပေးတော့မှာဖြစ်ပါတယ်။အရင်တော့ကတဲ့တင်းရဘုရားလုံးဝတင်းနေ့နေ့လေးမှာခြားနာတော့မှာဖြစ်ပါတယ်။ဘုရားတိုင်ကိုတင်ကြားတတ်ပြီးတော့မှဘုရားအလိုတော်ဘာလဲဆိုတော့တန်ရှင်သောဝိညာဉ်တော်တင်ကောင်းကောင်းကြီးကိုနားဆွင့်တတ်တော့မှာဖြစ်ပါတယ်။တခုလေးဖတ်ချင်ပါတယ်။ဘုရားသခင်သည်တကြိမ်မွတ်ဆိုတော်မူ၏လူမရိပ်ညိလင်နှစ်ချိန်တိုင်အောင်မွတ်စော်တော်မူ၏ယောဘဝတ္ထုခန်းကြီး33ခန်းငယ်14မှာရှိပဲဖြစ်တယ်ဖခင်တင့်ကိုပြောတဲ့အခါမှာတခါချင်းတင်ဒါဖခင်တန်အောင်ဟုတ်ရဲ့လားလို့တင်မရှင်းမလင်းဖြစ်သေးတဲ့ဆိုရင် confirmation ဆောင်ပါအောင်လို့ကျွန်တော်ပြောချင်တာပါဘာဖြစ်လို့လဲဆိုတော့တစ်ချိန်ပဲမွတ်စော်မယ်ဖခင်မဟုတ်ဘူးမရိပ်မိသေးဘူးဆိုရင်တော့ဖခင်ကနောက်တစ်ချိန်ထပ်ပြီးတော့မှမွတ်စော်အောင်မှာဖြစ်ပါတယ်လူနှစ်ဦးသုံးဦးတတ်သိခံ၍
စကားရှိသမျှတို့တွေတီးစေခြင်းကတဲ့ကိုနဲ့တူလူတဦးနဲ့နှစ်ဦးကိုတဲ့ဘုရားခင်ခေါ်အောင်မယ်တဲ့မတ်သဲခရစ်ဝင်ခန်းကြီး16 16မှာရေးထားတာဖြစ်ပါတယ်ဘုရားကျွန်တော်တို့ဘုရားအတန်ဟုတ်ရဲ့လားဆိုတော့ဘုရားဘာအပြင်တက်တေထူအောင်မလဲဆိုတော့တက်တေတွေကိုဘုရားကတယောက်၂ယောက်လူ၂ယောက်၃ယောက်အပြင်တက်တေထူအောင်မဲ့ဘုရားဖြစ်ပါတယ် confirmation ဆိုတော့ကျွန်တော်ပြောချင်တာဖြစ်ပါတယ်ဘုရားတကယ်တည်ချတဲ့အလုပ်တစ်ခုတကယ်အရင်တည်ချပြီးတော့တင့်တွက်ကြီးမားတဲ့ဆုံးဖြတ်ချက်တစ်ခုချဖို့ရန်အတွက်ဆိုရင်ဘုရားတခါတည်းမပြောစိတ်ချအရင်ကြီးမားတဲ့ decision တင်ချရတော့မယ်ဆိုရင်ဘုရားကိုမေးပါဘုရားကတခါပဲပြောမှာမဟုတ်ဘူးconfirmation လဲဆောင်းပါတင့်တဲမှာ peace မရှိသေးဘူး shalom peace မရသေးဘူးဆိုရင်နောက်တစ်ချိန်ထပ်တောင်းပါဘုရားသခင်စီရတယ်ဘုရားသခင်တင့်ကို peace ပေးတဲ့ချိန်ကြမှာဒါမီးစိမ်းပြတယ်ဆိုတင့်ကိုနားလဲစေချင်တာဖြစ်တယ်နောက်ဆုံးတစ်ခုအနေနဲ့ကျွန်တော်ပြောချင်တာပါလဲဆိုတော့ဆရာကြီး Ekenet Hagen ကပြောလို့ဆိုတော့ one word from god can change everything ဘုရားစီရလာတဲ့စကားတစ်ခွန်းဟာတဲ့အရာခသိန်းကိုပြောင်းလဲစေနိုင်တဲ့ဘုရားရဲ့တကူဖြစ်တယ်အဲ့ဒီကစကားတန်တော်ကိုကျွန်တော်ဒီနေ့ကနေစပြီးကျွန်မဒီနေ့ကစပြီးမှပို့ပြီးကြားခြင်းတယ်ဘုရားနဲ့ယဉ်နီးခြင်းတယ်ကျွန်တော်ဝိညာဉ် level ကိုဒီနေ့ဘုရားကအပ်ပေးတာကျွန်တော်လိုချင်တယ်ကျွန်မလိုချင်ဆိုရင်အရှိအအမြန်ဆုံးထွက်လာရအောင်ဘုရားကိုဆက်ကပ်ရအောင်ဒီနေ့အချိန်ခဏယူရအောင်ဂျေစုပြည့်မြန်မြန်လေးတလာပါအောင်ဘုရားကိုကိုးကွယ်ရအောင်ဩအမြန်ဆုံးထွက်လာပါဩအယံကိုလုနေကြပြီညီမထွက်လာပါဘုရားသခင်ရဲ့တန်တော်ကြားချင်တဲ့ game pass ကိုကြားချင်တယ်ဘုရားတန်မကြားချင်ဘူးဆိုရင်လည်းရပါတယ် Okay ဘုရားတန်ကြားချင်တဲ့သူတွေလက်ထောင်ပါအောင်ဘယ်နှယောက်ရှိလဲဟောတော်ပါသေးရဲ့အကုန်လုံးဖြစ်နေလို့အားလုံးဖြစ်နေလို့မလာတာဆိုရင်လည်းကိစ္စမရှိဘူးအဲ့ဒီနေရာမှာဘုရားကိုလက်မြောက်ထားပါဘုရားကိုကိုးကွယ်ရအောင်ဘုရားရဲ့စကားပြောတော့မှာဖြစ်ပါတယ်ယေရှုတင်နေဘုရားတန်တင်ကိုဘုရားစကားပြောမှာဖြစ်ပါတယ်တန်ရှင်တော်ဝိညာဉ်တော်ဒီနေရာမှာရှိနေရဖြစ်ပါတယ်He is right here. He will speak to you. Listen. He will speak to you. Sangatin along that thing, Piali at Tango Sambiva, Piatin Tango Sagapio or Matipare. He is right here. He's talking to you right now, right now, right now. He's talking to you. You come on. Hey, yeah, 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 yeah. Hey, yeah, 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 yeah. Hey, yeah, yeah, yeah.
Jesus. Speak to us, Lord. The shy to no go say. Kim Yitari, Pyo Win Simeon Ije, Sangha Swapchi, to know all you down the be. The Kim Yitari, to know Tepchi Moba. Apapia, to know your tema, Korea Tandon, Piwa Sigamu. တန်တော်ကိုကြားတတ်တဲ့ဝိညာဉ်နာတွေကိုယခုပင်ဖွင့်ပေးပြီးဖြစ်တော်ကြောင့်ယေရှုတင်မယ်အရင်တော့ငါဘယ်တုန်းကမှမကြားဘူးသေးတဲ့ကိုရအတန်တော်ကိုယနေ့မှပင်လေညာစောတော်သူတွေအတွင်းညာကိုဖွင့်ပေးခြင်းအပြင်စတင်ပြီးကြားတော့မှာဖြစ်တော်ကြောင့်ယေရှုတင်မယ်ကိုရောဖျားအကင်းမပါတတ်တဲ့ဝိညာဉ်နာအကင်းပါတဲ့ခွင့်ကိုပြင်ဆင်ပေးတော့မှာဖြစ်လို့ယေရှုတင်မယ် ကိုယ်တော်အလိလာကိုနားလဲတော့မှာဖြစ်လို့ယေရှုတင်နေဖျားခင်ဘယ်နီလမ်းမဆိုနီလမ်းမျိုးစုံနဲ့ကိုယ်တော်ဒီစကားပြောနိုင်တော့ကြောင့်ကိုယ်တော်ကိုယေရှုတင်နေကျွန်တော်တို့စကားပြောပါမိရဲ့အတိုင်းမှာကိုယ်တော်အတန်တော်လိုအကြောင်းကိုဝန်ခံပါတယ်ဖာကိုယ်တော်နဲ့တူသွားလာခြင်းတယ်ကိုယ်တော်အလိုတော်ကဘယ်အရာဖြစ်တယ်ဆိုတော့ကိုယ်တော်ရဲ့အတန်တော်အပြင်သွန်တင်တာကိုကျွန်တော်လိုချင်တယ်ဖာဝိညာဉ်တော်
၍ငါနောက်ကိုလိုက်တယ်ဆိုတဲ့အတိုင်းပဲကိုရောတိုးတော်ဆူတွေမှန်တော့ကြောင့်အတန်တော်ကိုကြားတတ်ပြီဖြစ်တော့ကြောင့်ကိုရောကိုယေရှုတင်တယ်ဒီနေ့နေ့တော့ကိုရောကိုယေရှုတင်တယ်အတိတ်ပန်ဆက်ကတ်ကြပါတယ်အတန်တော်ကိုကင်းပါစွာကြားတတ်စေတော်မူကြောင့်ယေရှုတင်ယေရှုတော်ကိုချီးမွမ်းတယ်ဘုန်းကြီးချင်းအားလုံးကိုရောကိုပေးရတယ်ယေရှုနာမ၌အတိတ်ပန်ဆက်ကတ်အနံ့ကြပါတယ်ဗျာအာမင်အာမင်ပြောကောင်းချီးမွမ်းပါစေယေရှုတင်တယ်